အားလုံးပဲမင်္ဂလာပါ။ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါရစေ။လက်ရှိကျွန်တော်တို့နိုင်ငံကဒီစိုးရတဲ့နိုင်ငံရေးပြဿနာတွေထဲမှာနေမွနေကြရ။အဲ့ဒီအောက်ကလွတ်မြောက်ဖို့ကျွန်တော်တို့စူးစမ်းနေတယ်။စူးစမ်းတဲ့ဆိုတဲ့နေရာမှာဟိုရုံထွက်လွတ်မြောက်ဖို့ပေါ့ဗျာ။ဘာအလုပ်ပဲလုပ်လို့ကျွန်တော်တို့ကအနီးမှလမ်းမှဖြစ်ဖို့လိုတယ်။ကိုလုံနေတဲ့အကြောင်းအရင်းကိုကိုယ်စိတ်ထဲမှာထိုက်သိမ့်အားလျော်စွာရှင်းရှင်းလင်းလင်းသိမြင်နေဖို့လိုတယ်။ကိုဒီအလုပ်ကိုဘာကြောင့်လုပ်ရတယ်။နော်။ဘယ်လောက်ထိလုပ်မယ်ဆိုတာမျိုးတွေပေါ့နော်။ဘာကြောင့်လုပ်ရတယ်ဘာအတွက်လုပ်ရတယ်ဘယ်အထိလိုအပ်တယ်။အဲ့ဒါတွေကျွန်တော်တို့သိဖို့လိုမယ်လို့အကျွန်တော်တို့မြင်နေပေါ့။အဲ့ဒီမှာဒီအဲ့တော့ဒီဒေါ်လာရေးမှာပေါ့ကျွန်တော်ဝင်လာရတဲ့အကြောင်းအရင်းပေါ့ဒီနိုင်ငံရေးမှာကျွန်တော်ဝင်လာရတဲ့အကြောင်းအရင်းလေးကိုအကျွန်တော်ရင်ထဲမှာရှိတာလေးဒါမိဘပြည်သူတွေရှေ့မှာချပြခြင်းလို့အားလုံးလဲဒါသိကြပြီဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမှာကိုလိုနီလက်အောက်ကလွတ်မြောက်ကြတဲ့ကဒီစစ်အုပ်စုပေါ့စစ်ကောင်းဆောင်တွေကခေတ်ဆက်ဆက်မှာဒီတိုင်းပြည်ကိုဖိနှိပ်အနိုင်ကျင့်ဗိုလ်ကျခဲ့ကြမှန်တယ်ဒီလူတွေဒီကနေ့ဒီကျွန်တော်တို့တိုင်းပြည်ကိုကောင်းချိုးပေးတာမေမေရရဘာတစ်ခုမှမရှိဘူးလို့ပြောရလောက်အောင်ပဲကျွန်တော်တို့ကြုံခဲ့ခံစားခဲ့ကြရကျွန်တော်တို့နားလေတဲ့အရွယ်ကနေပြီးတော့ဒီကနေ့အထိလဲတိုင်းပြည်နဲ့လူထုအပေါ်မှာကျုံမှာဆိုးွားတဲ့အခြေအနေတွေနဲ့ပဲကျွန်တော်တို့ကိုဖိနှိပ်ထားခဲ့ကြတယ်အဲ့ဒီအတွက်တိုင်းပြည်ဒီတိုင်းပြည်အဒီနိုင်ငံရေးကနော်ချွတ်ချုံကြသွားတဲ့အနေထားဆိုးွားကြမ်းတမ်းသွားတဲ့အနေထားတွေရှိခဲ့အဲ့ဒီအောက်ကကျွန်တော်တို့ဒီကနေ့လွတ်မြောက်ဖို့ကြိုးစားနေကြတယ်တွေးကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ခါတိုင်းနေလဲပြောခဲ့ပူးပါတယ်ကျွန်တော်တို့ဟောလက်နက်ကင်ထားတဲ့စစ်အာဏာရှင်မကလို့သူ့အနုသူဟိုရှိခက်ကတန်လျာကြီးကင်ထားတဲ့တူဦးကြီးအုပ်ချုပ်တဲ့ဘရင်ဖြစ်ပလေးစေနော်စစ်အာဏာရှင်လို့အုပ်စုလိုက်မဟုတ်ဘူးနော်ဘရင်ဟိုရှိခက်ကဘရင်ခက်ကလို့တန်လျာကင်ပြီးပလင်မော်ထိုင်ပြီးတော့တယောက်ထဲသူထင်ရသူစီမံခန့်ခွဲပြီးအုပ်ချုပ်တဲ့ခက်ဖြစ်ပလေးစေကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့ပြည်သူတွေအတွက်ကောင်းမွန်တဲ့စေတနာထားတယ်မှန်မှန်ကန်ကန်ပြည်သူလူထုမျက်နှာကိုကြည့်ပြီးအုပ်ချုပ်တယ်ဆိုရင်ကျွန်တော်တို့တွေဒီလောက်ဒီဒေါ်လာကြာအကြောင်းမရှိဘူးပေါ့ပြောရရင်တော့သူတို့လက်နက်ကင်ပြီးဒီတိုင်းပြည်ကိုအုပ်ချုပ်နေလို့ဆိုတာထက်နော်သူတို့ကနေရာတကာမှာနော်စီမံခန့်ခွဲမှုအလွဲတွေဥဆောင်မှုအလွဲတွေနဲ့ကိုမကျွမ်းကျင်တဲ့နေရာတွေကိုယူပြီးတော့နော်ရှင်းရှင်းပြောရရင်ငါတို့အုပ်စုငါတို့အဖွဲ့ဒီနိုင်ငံမှာနိုင်ငံရေးပါဝါငါတို့လိုချင်တယ်လို့ကစားလို့ရတယ်ငါတို့အင်အားအကောင်ဆုံးဆိုပြီးတော့ဘိုလ်လုံးခြေလဲခဲ့ကြအဲ့ဒီမှာသူတို့ဒီစစ်အုပ်စုသူတို့ရဲ့အင်အားသူတို့ရဲ့နိုင်ငံရေးပါဝါပေါ့အဲ့နိုင်ငံရေးပါဝါကိုသူတို့အထောက်ပံ့ပြုထားတာတော့လက်နက်ပေါ့ဗျာအဲ့ဒီလက်နက်ကိုအသုံးပြုပြီးတော့နိုင်ငံရေးပါဝါဘယ်သူမှသူတို့ကိုဝင်ပြီးတော့ကန့်ကွက်လို့မလွယ်တော့အောင်သူတို့အားကောင်းနေတဲ့အနေအထားမှာသူတို့အုပ်စုကနေရာတကာမှာသူတို့ပဲအနိုင်ကျင့်ဗိုလ်ချုပ်အုပ်ချုပ်ကြတယ်အုပ်ချုပ်ရင်းနဲ့စီမံခန့်ခွဲရေးမှာဆိုလဲစစ်ဗိုလ်ချုပ်တွေဥပဒေပြူရေးမှာဆိုလဲစစ်ဗိုလ်ချုပ်တွေတရားစီရင်ရေးမှာဆိုလဲစစ်ဗိုလ်ချုပ်တွေလွှမ်းမိုးတယ်ကျမ်းမာရေးလဲစစ်ဗိုလ်ချုပ်တွေလွှမ်းမိုးတယ်နော်နေရတကာပေါ့နေရတကာပေါ့နောက်ဆုံးအားကစားနဲ့ကျွန်တော်ပြောခဲ့ပူပါတယ်သာသနာရေးထိစစ်ဗိုလ်ချုပ်တွေပဲသာသနာရေးဝန်ကြီးတွေနောက်ဂောဘကတွေထိသူတို့သက်ဆိုင်ရာအဆင့်ဆင့်ပေါ့နေရတိုင်းမှာသူတို့အုပ်စုကြီးပဲသူတို့ပြည်သူလူထုတွေကတိတ်ပြီးတော့တက်သည့်ပညာရှင်တွေကိုသူတို့ရဲ့အစိုးရရန်နေရာထဲမှာတိတ်ပြီးဝန်ကွက်မပြုမလွှဲတာမရှောင်တာလောက်ပဲထည့်ပြီးတော့အလောကြီးအုပ်ချုပ်ခဲ့ကြတယ်ရှင်းရှင်းပြောရရင်အုပ်စုဖွဲ့ပြီးတော့အားကောင်းလို့လားဒီနိုင်ငံကိုသူတို့ကနဲ့သူတို့ခြေလဲဗိုလ်ကျခဲ့ကြတယ်ထိုက်တဲ့နဲ့နေရာနဲ့ထိုက်တဲ့နဲ့တာဝန်ယူမှုစီမံခန့်ခွဲနိုင်တဲ့စီမံခန့်ခွဲနိုင်မှုအခြေချင်းတွေမရှိတော့ကျွန်တော်တို့တိုင်းပြည်ကြီးကချွတ်ချုံကြောင့်ဒီလိုအခြေအနေထိမွဲတေသွားခဲ့ကြရနေရာတိုင်းမှာလဲအာဂတိမှုတွေတပုံတစ်ခေါင်းနဲ့နော်ဌာနတိုင်းမှာအာဂတိမှုတွေတပုံတစ်ခေါင်းနဲ့နောက်ဆုံးတရားစီရင်ရေးမှာတော့အာဂတိမှုတွေတပုံတစ်ခေါင်းနဲ့နော်ပြည်သူလူထုရဲ့ဒေတာတော်နော်ဒီဒီငယ်အေဂျင်ရဲ့အတွက်ပြည်ရေးဌာနဆိုပြီးတော့ဒီပြည်ရေးဌာနမှာဆိုလို့ကြည်လိုက်ရင်လဲအာဂတိမှုတွေတပုံတစ်ခေါင်းနဲ့ပဲအေးဒီမှာတရားစီရင်ရေးမှာရှိတဲ့နော်တရားသူကြီးတွေကအမှုတွေကိုနှစ်ရှည်လာများမွေးစားတယ်ရဲတွေကဒုစရိုက်ကိုမွေးစားတယ်အမျိုးမျိုးပေါ့ဗျာနေရာတိုင်းမှာအာဂတိမှုတွေနဲ့ကျွန်တော်တို့တိုင်းပြည်ကြီးချွတ်ချုံကြလာလို့တော်လှန်တာနော်အဲ့ဒီလိုမကြဘူးစီမံခန့်ခွဲမှုကောင်းတယ်ဆိုရင်အာဏာရှင်တွေအုပ်ချုပ်တာဖြစ်ပါစေအောင်ပေါ့လူလူမျက်နှာကိုကြည့်တယ်ဆိုလို့ရှိရင်လက်နက်ကင်ပြီးပဲအုပ်ချုပ်လက်နက်မကင်မဲနဲ့ပဲအုပ်ချုပ်ကျွန်တော်တို့ပြည်သူလူထုအတွက်ထိုက်တဲ့နဲ့လူနေမှုဘဝဖွံ့ဖြိုးတိုးတက်မှု
နော်စီးပွားရေးဖွံ့ဖြိုးတိုးတက်မှုပညာရေးဖွံ့ဖြိုးတိုးတက်မှုစသဖြင့်ပေါ့လူနေမှုအစဉ်အတန်းနဲ့စီးပွားပညာတွေဖွံ့ဖြိုးတိုးတက်မှုရှိနေကျွန်တော်တို့ဒေါ်လန်စရာမလိုဘူးမလိုဘူးလို့ပြောလို့ရတယ်နော်အလုံးစုံလွတ်လပ်တဲ့ဒီမှာလူအခွင့်အရေးနဲ့ပြည်စုံနဲ့နော်လုံးဝကိုအနှစ်သာရကောင်းတဲ့ဒီမိုကရေစီလိုချင်တယ်ဆိုရင်တော့တမျိုးပေါ့အဲကျွန်တော်တို့တတ်သိကြည့်စရာရှိတယ်အာဏာရှင်နိုင်ငံတွေကျွန်တော်တို့အနားမှာလည်းရှိနော်ဒီမိုကရေစီစစ်စစ်မဟုတ်တဲ့နိုင်ငံတွေသူတို့အတိုင်းပြင်းနဲ့သူတို့လူလူရဲ့ဘဝဖွံ့ဖြိုးတိုးတက်နေတဲ့အခါကျတော့ထိုက်တဲ့အားလျော်စွာလူလူတွေကသူတို့နိုင်ငံသားတွေကလူတန်းစီတဲ့လူရဝင်တဲ့ကဘာမှာခေါင်းပေါ်ရင်ကော့နိုင်ကြကျွန်တော်တို့မှာတော့အဲ့လိုမဟုတ်ကြဘူးတရားစာသားတွေကိုဖင်ခုထိုင်ပြီးတော့နော်ရှင်းရှင်းပြောရင်တရားစာသားတွေကိုဖင်ခုထိုင်ထားပေမဲ့အနိုင်ကျင့်ပြီးတော့အုပ်စုလိုက်ဗိုလ်ချုပ်အုပ်ချုပ်နေကြတဲ့ဒီစစ်အုပ်စုကပဲနေရာတိုင်းကအခွင့်အရေးတွေကိုဖော်ယူနေတယ်နော်တရားစာသားတွေတော်တော်တောင်ရင်းမြေမြေပေါ်မြေအောက်တရားစာသားအလုံးသူတို့ပဲထုတ်ယူနေကြတယ်ကျွန်တော်တို့လူလူတွေမှာတော့နှစ်ရှည်လာများမွဲတွေပြကြနော်ပြောခဲ့သလိုပေါ့ကျွန်တော်တို့အာရှကြားဆိုတဲ့ကျွန်တော်တို့မြန်မာနိုင်ငံကကဘာကြီးရဲ့အပြည်ပြည်ဆိုင်ရာနိုင်ငံတကာကျွန်းအဖြစ်ကိုရောက်သွားလို့ကျွန်တော်တို့ဒီအခြေအနေကိုရောက်လာကြအဲ့ဒီမှာစေအုပ်စုလက်ထက်ကနော်ကျွန်တော်တို့ပြည်သူလူထုတွေပညာရေးတတ်တယ်နိုင်ငံရေးအသိဉာဏ်တွေတတ်တယ်ခင်ဗျားတို့မှတ်မိကြအောင်ပါပါနော်ဘယ်သူမှနော်နိုင်ငံရေးမှာသူတို့အုပ်စုကလွဲရင်ဘယ်သူမှနိုင်ငံရေးနဲ့မဆိုင်တယ်လို့ကန့်သက်ထားခဲ့ကြတာအလုံးမှတ်မိကြလိမ့်ဝန်ထမ်းတွေလည်းနိုင်ငံရေးမလုံးနဲ့ចောင်းသားတွေလည်းနိုင်ငံရေးမလုံးနဲ့ပြည်သူတွေလည်းနိုင်ငံရေးမလုံးနဲ့နော်နိုင်ငံရေးကိုအားလုံးကိုသူတို့ခွင်တွေကိုဝန်မလာအောင်ကန့်သက်ခဲ့ကြချင်းချင်းပြောရရင်နိုင်ငံရေးဆိုတာအားလုံးနဲ့ဆိုင်ပါလျက်နဲ့နိုင်ငံရေးကိုကန့်သက်ပြီးတော့နိုင်ငံရေးကိုလော်ဝကြီးအုပ်ချင်လို့သူတို့အဲ့ဒီလိုလုပ်ခဲ့ကြအဲ့ဒီလိုလုပ်ပြီးတော့နိုင်ငံရေးအသည့်အမြင်တစ်ဖြည်းဖြည်းနှဲပါသွားတဲ့ကျွန်တော်တို့နိုင်ငံသားတွေကိုနိုင်ငံရေးလှည့်ကွက်ပတ်ကွက်တွေနဲ့နောက်ဆုံးမကြေမနက်နဲ့နော်ဒီနိုင်ငံရေးအခြေအနေမမှန်တာကိုသိလို့နော်သူတို့တွေရဲ့စီမံအုပ်ချုပ်မှုခံခွဲမှုအလွဲတွေဒီနိုင်ငံရေးပြဿနာတွေကြီးကြီးမားမားဖြစ်နေလို့ဒီအောက်ကဖောက်ထွက်ဖို့ကြိုးစားကြတဲ့နိုင်ငံရေးသမားတွေတောင်မှနိုင်ငံရေးရေချိန်မပြည့်ဝတဲ့အခါကျတော့သူတို့လက်ကွက်ပက်ကွက်တွေအောက်မှာအချို့လမ်းပြောက်ခဲ့ကြရတဲ့လူတွေရှိနိုင်ငံရေးရေချိန်မှီတဲ့ပြည့်ဝတဲ့လူတွေကြတော့လည်းလက်နက်ကင်ပြီးတော့နော်အာဘယ်လိုပြောမလဲလမ်းဆုံးကိုပို့လိုက်ကြတယ်ကျွန်တော်တို့ရဲ့တိုင်းပြည်တစ်တိုင်းပြည်လုံးကတဲတဲလှုပ်ချဲရတယ်ကျွန်တော်တို့အမေစုလို့ပေါ့နော်ပုဂ္ဂိုလ်တွေသမရာကြီးဦးဝင်းမြင့်တို့လို့ပဲကိုဘဝကိုမိသားစုတွေကိုလုံးဝမငဲမကွက်ဖဲနဲ့ပြည်သူအတွက်ဆိုတဲ့စိတ်နဲ့နိုင်ငံရေးအသိပညာတွေပြည့်ပြည့်စုံစုံကြွယ်ကြွယ်ဝဝနဲ့နော်မိသားစုဆိုတာတွေကိုမေ့ပြီးတော့ပြည်သူအတွက်ဖဲဥတီအလုံးလုံးနေကြတဲ့သူတွေကိုကြတော့လဲနော်သူတို့ဘယ်လိုမှရှင်မရရင်လမ်းဆုံးကိုပို့ပြကြတာဒါအားလုံးအသိပဲနော်ဆိုတော့ထားတော့ကျွန်တော်ပြောချင်တာကနော်ကျွန်တော်တို့ရှင်းရှင်းပြောရင်ကျွန်တော်တို့ဒီဒေါ်လာရေးလောက်ကြရတာကပျက်စီးသွားတဲ့နိုင်ငံရေးအခြေအနေကြောင့်ကျွန်တော်တို့ဒီဒေါ်လာရေးလောက်ကြရတာဆိုတာကိုကျွန်တော်ပြောချင်တယ်နောက်တစ်ခုကစစ်အုပ်စုလက်ထက်မှာနိုင်ငံရေးကိုလော်ဝကြီးအုပ်ဘိုးကျခြင်းတဲ့အခါကျတော့နော်နိုင်ငံရေးကိုသူတို့ကလွဲပြီးဘယ်သူနဲ့မှမဆိုင်တယ်လို့ကန့်သက်ထားခဲ့ကြတယ်အဲ့ဒါကိုပြောရည်ညဒီကနေ့မှလည်းကျွန်တော်တို့အဲ့ဒါမျိုးတွေကြုံရတယ်တကယ်ကြုံနေရတယ်လက်နက်ကင်ပြီးတော့ဒေါ်လာရေးလုံနေတဲ့လူကနိုင်ငံရေးစကားမပြောနဲ့ဆိုတော့အချို့လူတွေအတွက်တော့မသိဘူးကျွန်တော်စိတ်ထဲမှာတော်တော်ကိုပဲမခံကြည့်မခံတာဖြစ်တယ်အန်လဲအန်ဩတယ်နော်ကျွန်တော်တို့အတိမသိနားမလဲတဲ့ပြည်သူတွေနိုင်ငံရေးဆိုတာကဘာလဲလို့နက်နက်နဲနဲမသိတဲ့ပြည်သူတွေကအဲ့ဒီစကားပြောတာကိုကျွန်တော်စိတ်မဆိုးပါဘူးကျွန်တော်နားလဲတယ်နော်ဟိုလက်နက်ကင်တဲ့လူကနိုင်ငံရေးစကားပြောလာရင်အဆင်မပြေဘူးကွာလူရှုပ်လို့လို့ပေါ့ကျွန်တော်တို့နိုင်ငံမှာထင်တတ်ကြတယ်အဲ့ဒါကိုကျွန်တော်ပြည်သူတွေကနော်အသိပညာဗဟုသုတအယသူတို့အားနည်းကြလို့ပြောတာကျွန်တော်နားလဲတယ်နော်ပြည်သူတွေကနိုင်ငံရေးဆိုတာတကယ်ဘာမှမသိဘူးဘယ်သူတွေနဲ့ဆိုင်မှန်းလဲကျွန်တော်တို့ပြည်သူတွေတိတ်မသိကြဘူးဟောနောက်ဆုံးအဆင့်နိုင်ငံရေးဆိုတာကဒီနိုင်ငံသားတိုင်းပြောခွင့်လုပ်ခွင့်ကြံခွင့်ရှိတယ်ဆိုတာကျွန်တော်တို့ပြည်သူတွေမသိကြဘူး။နှစ်ခေတ်ဆက်ဆက်မှာနိုင်ငံရေးပိတ်ပင်ခံရတယ်။နိုင်ငံရေးကိုမျက်စိဖွင့်နားဖွင့်ပေးသွားတဲ့ဗိုလ်ချုပ်တို့လိုပုဂ္ဂိုလ်တွေအမေစုတို့လိုပုဂ္ဂိုလ်တွေနောက်တခြားပေါ့နော်။ဒီကျွန်တော်တို့ဥကိုနီတို့လိုနော်အများကြီးရှိတယ်သမရာကြီးဦးဝင်းမြင့်တို့လိုကျွန်တော်ဟိုကျွန်တော်ဒီနာမည်ထဲမှာဟိုကျွန်တော်ပုဂ္ဂိုလ်ရေးတွေခွဲပြောသလိုဖြစ်မှလည်းစိုးတယ်ပေါ့။နိုင်ငံရေးကိုမျက်စိနားဖွင့်ပေးသွားတဲ့လူတွေအများကြီးရှိတယ်။နိုင်ငံရေးကဒီနိုင်ငံတနိုင်ငံထဲမှာရှိတဲ့နိုင်ငံသားတိုင်းကအဲ့ဒီနိုင်ငံအရေးကိုပြောဆိုလုပ်ကင်ကြံစည်ခွင့်ရှိတယ်ဆိုတာကိုကျွန်တော်တို့ပြည်သူတွေတချို့မသိကြဘူး။အဲ့တော့ပြည်သူတွေကအဲ့ဒီစကားပြောတာကိုကျွန်တော်စိတ်မဆိုးဘူး။နိုင်ငံရေးတက်တည်နားလေတရားနိုင်ငံရေးနယ်ပယ်မှာဥဆောင်နေတရားရောင်လုံနေတဲ့လူတွေကအဲ့ဒီစကားပြောတာကျွန်တော်အံ့ဩတယ်။စိတ်ထဲမှာလည်းဒီလူတွေကဘာကြောင့်ပြောတယ်ဆိုတာကိုကျွန်တော်သွေးမိတယ်။စစ်အုပ်စုလက်ထက်ကနိုင်ငံရေးကိုပြည်သူတွေမသိအောင်နိုင်ငံရေးမှာသူတို့ပဲလက်ဝဲကြီးအုပ်ချဲလဲခြင်းဒီလိုမျိုးချဲလဲခြင်းဒီလိုချဲလဲခွင့်ရအောင်နိုင်ငံရေးကန့်သက်ထားတာမျိုးသူတို့လည်းလှုပ်ရှင်ကြတာရှိတယ်အဲ့လိုပုံကူတွေရှိတယ်ဒါတကယ်ပြောတာအဲ့ဒီမှာလက်နက်ကင်ပြီးတော့ဒေါ်လာရေးလုံနေတဲ့လူနော်ကျွန်တော်တစင်ချင်းရှင်းပြမယ်လက်နက်ကင်ပြီးဒေါ်လာရေးလုံနေတဲ့လူကနိုင်ငံရေးစကားမပြောနဲ့နိုင်ငံရေးစကားပြောခြင်းရဲ့
လက်နဲ့မကင်နဲ့ဟုတ်ပြီကျွန်တော်လက်နဲ့မကင်တဲ့အချိန်မှာနိုင်ငံရေးစကားပြောနေတာကတိကတ္တသူတို့ပြောတယ်လို့ကတိကတ္တပြောတာပါထားလိုက်တော့ဒီကတိကတ္တကိုဖယ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ပြန်မေးမယ်နော်အဲ့ဒီဒေါ်လာရေးထဲမှာပုံသဏ္ဍာန်မျိုးစုံနဲ့ပါကြတယ်လက်နဲ့မကင်တဲ့လူတွေရောလက်နဲ့ကင်တဲ့လူတွေရောပေါ့ဒေါ်လာရေးဘာကြောင့်လောက်တာတုံးလို့မေးချင်တာဒေါ်လာရေးဘာကြောင့်လောက်တာလဲဥပမာလက်နဲ့ကင်ပြီးဒေါ်လာရေးလုံနေတဲ့လူတွေရောနော်ထောက်ပို့လုပ်ပြီးတော့ဒေါ်လာရေးလုံနေတဲ့လူတွေရောအမျိုးသားဒီဘယ်လိုပြောမလဲအမျိုးသားရေးလှုံ့ဆော်သူတွေအဖြစ်နဲ့ပေါ့နော်နော်အော်လှုံ့ဆော်သူတွေအဖြစ်နဲ့ပဲဒေါ်လာရေးလုံနေတဲ့သူတွေရောပေါ့ဘာလို့ဒီဒေါ်လာရေးကိုလောက်တာလဲဘာကြောင့်လောက်ရတာလဲဘယ်အထိလောက်မှာလဲလို့ကျွန်တော်မေးချင်တယ်အဲ့ဒီလူတွေပေါ့နော်လက်နဲ့ကိုင်းရင်နိုင်ငံရေးစကားမပြောနဲ့လို့ပြောတဲ့လူကိုလည်းကျွန်တော်မေးချင်တယ်ခမရဒေါ်လာရေးကိုဘာကြောင့်လောက်တာလဲလို့ကျွန်တော်မေးချင်တယ်အဲ့လိုလူမျိုးတွေဒါကြောင့်တခါတရံကျွန်တော်အဲ့လိုလူတွေကိုမျက်နှာချင်းဆိုင်ပြီးတော့စကားပြောချင်တယ်ဆိုတာအဲ့ဒါပြောတာအဲ့လိုကြတော့လည်းတတ်မလာဘူး။နော်ရှောင်သွားကြတယ်ပတ်သွားကြတယ်ကွန်းသွားကြတယ်။လူတိုင်းမှာဖြည့်ရှိခြင်းမှရှိလိမ့်မယ်။ကျွန်တော်မှာဖြည့်ရှိတယ်။ကျွန်တော်ဘာလို့လက်နဲ့ကင်တာလဲဆိုတာကနေစပြီးကျွန်တော်မှာဖြည့်ရှိတယ်။ကျွန်တော်ဘာလို့လက်နဲ့ကင်တာလဲလက်နဲ့ကင်ပြီးတော့အနိုင်ကျင့်နေတဲ့လူတွေကိုလက်နဲ့ကင်ပြီးဒေါ်လာမှရမှာမို့လို့ကျွန်တော်လက်နဲ့ကင်တယ်။လက်နဲ့မကင်မဲအနိုင်ကျင့်တဲ့လူတွေဆိုလို့ရှိရင်ကျွန်တော်လက်နဲ့မကင်မဲနဲ့ဒေါ်လာမှာလက်နဲ့ကင်ပြီးအနိုင်ကျင့်တဲ့လူမို့လို့လက်နဲ့ကင်ပြီးဒေါ်လာနဲ့လက်နဲ့မကင်မဲနဲ့အနိုင်ကျင့်တဲ့လူဆိုရင်ကျွန်တော်လက်နဲ့မကင်မဲနဲ့ဒေါ်လာမှာအခုကကျွန်တော်လက်နဲ့ကင်တာကဒေါ်လာရေးလှုပ်ချင်လို့လက်နဲ့ကင်ပြီးတော့ဒေါ်လာချင်လို့ဘာကြောင့်ဒေါ်လာတာလဲဘယ်အထိဒေါ်လာမှာလဲလို့မေးလို့ရှိရင်ကျွန်တော်ပြောခဲ့တယ်လို့ပဲကျွန်တော်ဒေါ်လာမှာကကျွန်တော်တို့နိုင်ငံရေးပျက်စီးပြီးတော့ကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်သူလူထုတွေရဲ့ဘဝနိုင်ငံရေးချွတ်ချုံကြတယ်ဘဝတွေချွတ်ချုံကြတယ်စီးပွားရေးပညာရေးလူနေမှုဘဝအားလုံးချွတ်ချုံကြပြီးတော့နိုင်ငံရေးဟူရမြအားလုံးဘာမှကုန်းကောက်စရာမရလောက်အောင်ချွတ်ချုံကြသွားလို့ကောင်းမွန်တဲ့နိုင်ငံရေးတစ်ခုပြန်ရဖို့ကျွန်တော်လက်နဲ့ကင်ပြီးဒေါ်လာရေးလှုပ်တယ်အဲ့ဒီတော့ကျွန်တော်ဒေါ်လာရေးလှုပ်တဲ့နေရာမှာဥတီချက်ရှိတယ်ကျွန်တော်ဥတီချက်ကနိုင်ငံရေးဥတီချက်ပဲအဲ့ဒါကြောင့်လက်နဲ့ကင်ပြီးဒေါ်လာရေးလှုပ်ရင်ကျွန်တော်နိုင်ငံရေးစကားပြောတယ်အဲ့ဒီမှာကျွန်တော်လက်နဲ့ကင်ပြီးဒေါ်လာရေးလှုပ်တဲ့ဥတီချက်နှစ်ခုရှိတယ်ဆိုတာဘယ်ဟာလဲလို့မေးရင်နိုင်ငံရေးဥတီချက်စစ်ရေးဥတီချက်နော်ဆိုလိုတာကတော့ကျွန်တော်လက်နဲ့ကင်ပြီးဒေါ်လာရေးလှုပ်နေတဲ့နေရာမှာနိုင်ငံရေးညီမန်းချက်တစ်ခုရှိတယ်စစ်ရေးညီမန်းချက်တစ်ခုရှိတယ်နှစ်ခုရှိတယ်စီးပွားရေးညီမန်းချက်တော့မပါဘူးစီးပွားရေးညီမန်းချက်မပါတဲ့အတွက်ကျွန်တော်ဒေါ်လာရေးမှာအဲ့ဒီကျွန်တော်ညီမန်းချက်နှစ်ခုဖြစ်တဲ့စစ်ရေးညီမန်းချက်နိုင်ငံရေးညီမန်းချက်အဲ့ဒီနှစ်ခုစီကိုပဲကျွန်တော်သွားတယ်ကျွန်တော်ပြည်သူတွေကိုလည်းနိုင်ငံရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောတာတွေကအမှန်ပါလို့မဟုတ်ရင်တောင်မှကျွန်တော်မြင်ထားတာဒီလိုလေးတွေရှိတယ်ကျွန်တော်သိထားတာဒီလိုလေးတွေရှိတယ်ဆိုတာကိုပြည်သူကိုနိုင်ငံရေးအသည့်အမြင်ကျွန်တော်မြင်တဲ့လောက်ချပြရင်းနဲ့ကျွန်တော်သွားတယ်အချို့တွေပြောကြတယ်ဗိုလ်ချုပ်တို့ကအဲ့လိုတွေပြောမနေပါဘူးလို့ပြောကြတယ်ဗိုလ်ချုပ်တို့လက်ထက်ကလည်းပြည်သူကိုစီးယုံရတာပဲစီးယုံရင်းနဲ့တိုက်ရင်းနဲ့စီးယုံဆိုတဲ့ဇာတ်ကအဲ့ဒါကနေလာတာအချို့ကဖုံးညင်ဖြစ်နေတယ်လူတယောက်ကိုဟိုအချိန်တွေတစ်ခုမှထိုးချဖို့ပဲဖြစ်ဖြစ်လဲချပြဖို့ပဲဖြစ်ဖြစ်တိုက်ခွတ်ဖော်ခြင်းနဲ့ဆိုရင်သူတို့လိုချင်တဲ့ခေါင်းစဉ်တွေတက်ပြီးစကားပြောကြတယ်။ဘိုလ်ချုပ်တို့လက်ထက်ကလည်းအဲ့လိုပြောတယ်။ဘိုလ်ချုပ်ကလိုက်မလွန်ဘူးမှန်တယ်။ဘာဖြစ်လို့လဲဆိုတော့ Facebook မရှိဘူး။ဘိုလ်ချုပ်တို့ခမောက်လေးဆောင်းတယ်၊လွယ်အိတ်လေးလွယ်တယ်၊ဂျွာစင်ပတ်ပြီးသွားပြီးတော့ပြောရတယ်။နေတကာပတ်ပြီးပြောရတယ်။စီယုံရတယ်။စီယုံရင်းနဲ့တိုက်တယ်၊တိုက်ရင်းနဲ့စီယုံရတယ်။လူတို့ကိုနိုင်ငံရေးမျက်စိဖွင့်ပေးရတယ်။စာရေးပြီးတော့လည်းသူတို့ဖွင့်ပေးတယ်။ပါဇက်နဲ့ပြောပြီးတော့လည်းဖွင့်ပေးတယ်။ကျွန်တော်ကြတော့ဒီမှာလိုက်လွန်တဲ့ဤပညာခက်ကိုရောက်နေတဲ့အခါကျတော့လိုက်လွန်ပြီးပြောတယ်အရင်တော့ကျွန်တော် Facebook ပေါ်မှာပဲပြောတယ် interview တွေလာမှကျွန်တော်ပြောတယ်ဒါပေမဲ့တချို့ကတောင်းဆိုလာတယ် interview တွေမှာလဲဟောကိုနေကားပြောတာလေးတွေကျွန်တော်တို့ جماعه တို့သဘောကျတာတွေရှိတယ်အဲ့ဒီတော့ live ကနေပြောလို့ရှိရင်တော့ပြည်သူတွေပို့ပြီးတော့လဲဟောနားထောင်ခွင့်ရမယ်ဆိုပြီးပြောပါဆိုလို့ကျွန်တော်ပြောတယ်အဲ့ဒါကကျွန်တော်ရဲ့နိုင်ငံရေးဥတီချက်အစိတ်ပိုင်းတစ်ခုထဲမှာပါတယ်ပြည်သူတွေနားလည်စေချင်တာကျွန်တော်တို့အကြောင်းမဲ့ဒီအရောတက်ပြီးတော့သူတို့ပြောတဲ့အားတိုင်းရတိုင်းကျွန်တော်လိုက်လွန်တာရယ်လို့မဟုတ်ပါဘူးအားတဲ့အချိန်ကိုယူပြီးတော့ကျွန်တော်လိုက်လွန်တာ24နာရီကျွန်တော်စစ်မတိုက်ရပါဘူးဘယ်စစ်ဘုံချုပ်မှဘယ်အဖွဲ့ရဲ့ခေါင်းဆောင်မှနော်စစ်မြေပြင်မှာစစ်မတိုက်ကြတော့ပါနော်ကျွန်တော်မှမြေပြင်ကိုလိုက်သွားပြီးတော့ပြည်သူတွေတားနေတဲ့ကြားတွေကရဲဘော်တွေတားနေတဲ့ကြားတွေကအားမလို့အားမရနဲ့ကျွန်တော်အခုချိန်ထိမြေပြင်ကိုလိုက်သွားသေးတယ်အထူးသဖြင့်ဒီလိုချိန်တွေလည်းကျွန်တော်စစ်မတိုက်ရပါဘူးအဲ့လိုချိန်တွေကျွန်တော်စကားပြောတာပါကျွန်တော်ပြည်သူကိုကျွန်တော်သိတာသိစေချင်လို့ကျွန်တော်သိတာအမှန်လို့မပြောဘူးနော်ကျွန်တော်ဒါသိထားတယ်ခင်ဗျားတို့သုံးသပ်နိုင်ဖို့အခုကျွန်တော်ပြောတဲ့ဒေါ်လန်ရေးမှာကျွန်တော်မှာဥတီချက်နှစ်ခုကနိုင်ငံရေးဥတီချက်ထဲမှာကျွန်တော်ဒီလိုမျိုးကျွန်တော်သိတဲ့ဟာကိုပြည်သူကိုချပြဖို့ကိစ္စလေးတွေပါပါတယ်
ကျွန်တော်အခုမှလိုက်ရလို့တက်လာပြီမယ်လိုက်မရခင်ကလည်းအားလုံးသိကြပါတယ်ကျွန်တော်တနက်ကင်ပြီးတိုက်ပွဲထွက်ရင်နဲ့ကြိုးဆိုတဲ့ရွာတွေကစကားတစ်ခုခုပြောပြပါအောင်ဆိုလို့ရှိရင်အဲ့ဒီဂျေးရွာပြည်သူလူထုတွေကိုစုခိုင်းပြီးတော့ကျွန်တော်အဲ့ဒီတော်လန်ရေးအတွက်တိုက်ပွဲဝင်သွားရင်ဂျုံတဲ့ရွာမှာလည်းကျွန်တော်ဟောပြောပွဲတွေဆက်တိုက်လုပ်ပါတယ်အဲ့ဒီနီးနယ်ပဲစကိုင်းတိုင်းကျွန်တော်တို့နီးစပ်ရာဒေသတွေကတော်လန်ရေးကိုဟုံဟုံထခဲ့ကြတာကျွန်တော်ရွာစဉ်ပတ်ပြီးစီယုံနေနော်အချို့စစ်ကောင်စီအောက်မှာဝေးလေဝေးလေနဲ့စစ်ကောင်စီရဲ့လက်ပြားမှုတွေအောက်မှာနော်စစ်လော်ဘီတွေရဲ့လက်ပြားမှုအောက်မှာဝေးလေဝေးလေနဲ့တော်လန်ရေးလမ်းပြောင်နေတဲ့တော်လန်ရေးလမ်းပေါ်မရောက်တဲ့ဂျေးရွာတွေကျွန်တော်တို့အဲ့လိုပြောရင်းနဲ့ပါလာတာတွေအများကြီးရှိတယ်လွယ်လွယ်လေးနဲ့စကိုင်းတိုင်းကဝုန်းကနေထလာတာတော့မဟုတ်ဘူးအဲ့တော့ကျွန်တော်ရဲ့နိုင်ငံရေးဥတီချက်ကိုတဖြည်းဖြည်းချင်းပုံဖော်နေတာနော်နောက်တစ်ခုကစီရေးဥတီချက်စီရေးကြီးမှန်းချက်ပေါ့စီရေးကြီးမှန်းချက်ကရှင်းရှင်းလေးပြောရရင်ကျွန်တော်တို့နေမြေတစ်ခုချင်းတဖြည်းဖြည်းချင်းပေါ့နော်ကျွန်တော်တို့စိုးမိုးနိုင်အောင်ကြိုးစားမယ်အဲ့ဒီကနေပြီးတော့ကျွန်တော်တယောက်တည်းလည်းမရဘူးအထူးသဖြင့်ကျွန်တော်တို့အညာဒေသမှာပို့ပြီးတော့ခက်ခဲတယ်ပေါ့လောက်ရတာအဲ့တော့တိုင်းနာညီကိုမောင်နှမတွေနဲ့အားလုံးနဲ့သဘောထားညီမျှတဲ့နိုင်ငံရေးသဘောထားမှန်ကန်တဲ့တိုင်းနာညီကိုမောင်နှမတွေနဲ့အားလုံးပေါင်းပြီးတော့ကျွန်တော်တို့တဖြည်းဖြည်းချင်းပေါ့ကျွန်တော်တို့ဒေသလေးတွေကိုကျွန်တော်တို့စိုးမိုးနိုင်အောင်လုပ်မယ်အဲ့ဒီကနေပြီးတော့လူရင်းကိုပြောရရင်နောက်ဆုံးတော့ဒီစစ်အာဏာရှင်ရဲ့စစ်အုပ်စုစစ်ဘုချုပ်တွေနဲ့တို့ရဲ့နောက်လိုက်အပေါင်းပါတွေကနော်အားလုံးဒီမသွားသည့်တိုင်တယောက်မကြံဒီမသွားသည့်တိုင်နော်ဒူးထောက်လက်မြောက်ပြီးတော့ပြည်သူရှေ့မောက်မှာတို့လက်နက်ချအညံ့ခံကြတဲ့အထိပြည်သူလိုချင်တဲ့မြကိုတို့အားလုံးပြည်သူဆန္ဒကိုလိုက်ရောရတဲ့အထိကျွန်တော်တို့စစ်ကိုတိုက်မယ်လို့စစ်ရေးညီမချက်ရှိတယ်တွဲဆောင်တာတွေညှိနှိုင်းတာတွေကျွန်တော်တို့ဗဒနာမဟုတ်တော့ဘူး dialogue ကိစ္စတွေကိုကျွန်တော်တို့ခေါင်းထဲမှာအရင်ကြီးမထားတော့ဘူးနော်အခုနံပြောသလိုစီရေးကြီးမှန်းချက်ကတချို့တွေပြောချင်းပြောလိမ့်မယ်တယောက်မကြံတိုက်ထုတ်ပြစ်ဆိုတာမျိုးတွေနော်အားလုံးအမြင့်ကလှန်ပြစ်ဆိုတာတွေတစ်ပင်တစ်ပင်ဆိုရင်အမြင့်ကလှန်ပြီးတော့ခိုင်းပြခိုင်းသားတွေရောအမြင့်တွေရောအကုန်တူးပြီးတော့ကျွန်တော်တို့၆ထဲကိုခြားခြားချင်းထဲကိုထည့်ဖို့ပို့အားလုံးပဲမီးရှို့ပြစ်ပြစ်လွဲတာနိုင်ငံတကာနိုင်ငံရဲ့စစ်တပ်ကိုကျွန်တော်တို့အဲ့လိုလှုပ်လို့လည်းမရပါဘူးနော်မကြိုက်လို့ဒေါ်လာနာမှန်တယ်ကျွန်တော်တို့ဒေါ်လာရမှာဒါပေမဲ့ခင်ဗျားတို့တွေးကြည့်စစ်ဘိုလ်ချုပ်တွေကနေပြီးတော့အောက်ခြေစစ်သားအထိတယောက်မကြံကျွန်တော်တို့တတ်ပြစ်လို့ရမယ်ထင်လားအဲ့လိုလဲအစဉ်ပြေလိမ့်မယ်လို့ထင်လားကျွန်တော်စစ်စစ်ဆက်ဆက်တွေးဖို့ပြောတာပါကျွန်တော်တို့လောက်ရမှာကစစ်ဘိုလ်ချုပ်တွေစစ်ကောင်းဆောင်နေနဲ့နော်အောက်လက်ငယ်သားတွေကအောက်ခြေအရာရှိတွေကအရန်ဆိုးရတဲ့နော်ပြည်သူလူထုနဲ့ဆက်ဆံရမှာရုပ်မာရိုင်းဆိုင်လွန်းတဲ့သူတွေလောက်ပဲရွေးချယ်ပြီးတော့အပြစ်ဒဏ်ပေးရမယ်ကြံတဲ့ရဲဘော်ငယ်တွေကထိုက်တဲ့အခြေအနေနဲ့ကျွန်တော်တို့ဂျင်းနဲ့ပေးရမှာပဲပြည်သူကကျွန်တော်တို့စစ်ဘိုလ်ချုပ်တွေကိုနော်ဒူးထောက်လက်မြောက်ပြီးအရှုံးပေးတဲ့အထိကျွန်တော်တို့စီရေးကြီးမှန်းချက်တိုက်ကြမယ်။တယောက်မကြံသေးတဲ့အထိတော့ကျွန်တော်မှမရှိဘူး။အားလုံးစစ်ဘိုလ်ချုပ်တွေပြည်သူရှေ့မှောက်မှာဒူးထောက်လက်မြောက်ပြီးအရှုံးပေးရတဲ့အထိကျွန်တော်တို့တိုက်မယ်။အဲ့ဒါစီရေးကြီးမှန်းချက်။နိုင်ငံရေးကြီးမှန်းချက်ကြတော့အဲ့ဒီလောက်မလွယ်ကူဘူး။အဲ့ဒီထက်ကိုနက်နဲတယ်။ဟုတ်ပြီ။မင်းဒေါ်လန်ရေးကအဲ့ဒီစစ်ဘိုလ်ချုပ်တွေဒူးထောက်လက်မြောက်အရှုံးပေးပြီးတော့ပြည်သူတွေကိုလက်နက်အပ်သူတို့ပိုင်ဆိုင်တာတွေသိမ်းပြီးပြီ။နော်ရှင်းရှင်းပြောရရင်စစ်ကုံရုံးမှာတင်ပြီးတော့သူတို့နဲ့အထိုက်တန်ဆုံးပြစ်ဒဏ်တွေတိပေးပြီးပြီအဲ့ဒီမှာတေတံလိုဟာမျိုးပါခြင်းလဲပါလိုက်မယ်ပါခြင်းမလဲပါလိုက်မယ်ပေါ့ပြည်သူတွေချိန်တတ်တဲ့ပြစ်ဒဏ်တွေပေးပြီးပြီဆိုရင်မင်းတော်ပြီလားလို့မေးရင်ကျွန်တော်မတော်ဘူးကျွန်တော်တော်လိုက်ရင်မှာနိုင်ငံရေးဥတီချက်တစ်ခုကြံသေးတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့အချိန်နေရအာမတန်လို့မန်လျှော့ရတဲ့သူတို့ပေးတာလောက်နဲ့ချိန်နေရတဲ့အချိန်မှာတော့2008အခြေခံဥပဒေကြီးအောက်ကနေပြီးတော့2008ခြေဥအောက်ကနေပြီးတော့သူတို့ကန့်သက်ထားတဲ့နိုင်ငံရေးအနေအထားလေးကိုကျွန်တော်တို့ပြည်သူတွေခံစားရတယ်။သူတို့ကန့်သက်ထားတဲ့နိုင်ငံရေးအနေအထားလေးအောက်ကနေပြီးတော့ကျွန်တော်တို့ရွေးကောက်ခံအမတ်တွေနဲ့ပြည်သူကိုကိုစားပြုနိုင်တဲ့ဟောပြည်သူကတချမ်းမပြည့်တပြည့်လေးပိုင်ရတဲ့ဘဝနဲ့တင်ကျွန်တော်တို့ဂျင်းနဲ့ခဲကြရတယ်။နော်ဒီဒေါ်လာရေးပြီးရင်ကျွန်တော်တို့အဲ့ဒီအနေအထားလေးလောက်ကိုပြန်မသွားချင်တော့2008လို့ခြေဥအောက်ကနေပြီးတော့နော်တမရော်တဝက်နော်ကျွန်တော်တို့ရဲ့ပြည်သူကိုစားပြုလွတ်တော်တွေတဝက်နဲ့နိုင်ငံရေးကိုကျွန်တော်တို့မလိုချင်တော့ဘယ်တစုတစ်ဖွဲ့ကချီးဆိုးတာမှလော်ဝကြီးအုပ်တာမှလည်းကျွန်တော်တို့မလိုချင်တော့ဘာဖြစ်လို့လဲဆိုတော့ဒီဒေါ်လန်ရေးကဒီနိုင်ငံရေးပြိပခါကဖြည့်ရှင်းထားတာကပြည်သူကိုစားပြုတဲ့လူတွေလောက်နေတဲ့ဖြည့်ရှင်းလို့ရတဲ့နိုင်ငံရေးမဟုတ်တော့ဘူးဒီဟာအောင်သွားရင်လေချင်းချင်းပြောရရင်အားလုံးကိုပါပြီးတော့နော်ထောက်ခံဝန်းရံယုံနဲ့မရတော့ဘဲနဲ့အားလုံးကချင်းချင်းပြောရအိမ်ထဲမှာရှိတဲ့ဒုတ်သားလက်နက်ဆွဲထွက်ပြီးတော့တိုက်ပွဲဝင်ပြီးမှအောင်နဲ့အောင်ပွဲပဲဖြစ်လိုက်တော့မယ်အဲ့ဒီတော့ဒီအောင်ပွဲကရှင်းရှင်းလေးပြောရရင်တိုင်းရင်းသားညီကိုမောင်နှမတွေအားလုံးလက်တွဲပြီးတော့တိုက်ပွဲဝင်လို့နိုင်နဲ့အောင်နဲ့အောင်ပွဲမျိုးပဲဖြစ်သွားလိမ့်မယ်အဲ့ဒီတော့ဒီဒေါ်လာရေးပြီးတာနဲ့ကျွန်တော်တို့ရဲ့နိုင်ငံရေးကအားလုံးဒန်းတူညီမျှအခွင့်အရေးတွေရကြတဲ့နိုင်ငံရေးစီကိုသွားရမယ်
ဘယ်တစုတစ်ဖွဲ့ကမှလော်ဝဲကြီးအုပ်ဘိုလောက်တာမျိုးနဲ့လောက်နေတယ်ကျွန်တော်တို့လက်မခံနိုင်ဘူးစစ်အုပ်စုပြုတ်သွားရင်လည်းဘယ်သူယူချင်းရယူတော့ဆိုပြီးတော့ကျွန်တော်တို့ထည့်မထားခဲ့နိုင်အဲ့ဒီလိုလောက်ခဲ့လို့ရှိရင်ကျွန်တော်တို့တိုင်းရင်းသားတွေညီကိုမောင်နှမအချင်းချင်းအဝေမတက်အငှမတက်လို့ရှိရင်အူတယောက်ကအခွင့်အရေးပိုယူတာတွေဖြစ်လာခဲ့လို့ရှိရင်ကျွန်တော်တို့ညီကိုမောင်နှမတွေအချင်းချင်းတိုက်ပွဲတွေကရှေ့ဆက်ပြီးတော့ပြည်သူတွေအသက်တွေဆက်ရှင်နေရလဲအဲ့တော့စစ်အုပ်စုပြုတ်သွားရင်ကျွန်တော်ရဲ့နိုင်ငံရေးကြီးမားချက်ကဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဆိုတဲ့အစီကိုသွားမယ်အဲ့ဒီထိရောက်အောင်သွားမယ်အဲ့ဒီထိမရောက်အောင်ကန့်သက်တားဆီးနေတဲ့လူမှန်မှကိုလည်းကျွန်တော်တို့တော်လှန်မယ်အဲ့ဒီအချိန်ကျရင်လက်နက်ကင်ပြီးတော့တားဆီးတာဆိုရင်ကျွန်တော်တို့လက်နက်ကင်ပြီးတော်လှန်မယ်လက်နက်မကင်မင်းနဲ့အဲ့ဒီဖက်ဒရယ်လမ်းကြောင်းဖက်ဒရယ်ဒီမိုကရေစီလမ်းကြောင်းကိုလက်နက်မကင်မင်းနဲ့တားတာဆိုရင်ကျွန်တော်တို့လည်းလက်နက်မကင်မင်းနဲ့တော်လှန်မယ်လက်နက်ကင်ပြီးတားရင်တော့ကျွန်တော်တို့လက်နက်ကင်ပြီးတော့တော်လှန်ရအောင်ပါဒါကကျွန်တော်ရဲ့တော်လှန်ရေးမှာဥတီထားတဲ့နိုင်ငံရေးဥတီချက်ပေါ့ဘာလို့ Federal Democracy လို့ခဏခဏပြောနေလဲဆိုရင်ကျွန်တော်တို့ပြည်သူတွေတော့ကျွန်တော်တို့ကိုယ်တိုင်ပေါ့ကျွန်တော်ရွာကျွန်တော်မြို့ကျွန်တော်နေလူတရားကိုလိုက်မေးကြည့်70က Federal Democracy ဆိုတာဘာမှမသိကြဘူးအမသိတဲ့အတွက်ကြောင့်လဲသိတဲ့လူတွေကနိုင်ငံရေးပါဝါပြီးတော့လော်ဝဲကြီးအုပ်ချဲလဲကြတော့သူတို့လောက်တင်သိကျင်ကြတယ်ပြည်သူအားလုံးကိုပေးမသိကျင်ကြဘူးအဲ့ဒီထဲကပြည်သူအားလုံးသိအောင်ပြောပြတဲ့လူရှိလို့ရှင်အဲ့ဒီလူကိုနှုတ်ပိတ်ချင်ကြတယ်နှုတ်ပိတ်လို့မရရင်ပိတ်သွားအောင်ဒီအမျိုးမျိုးနဲ့ကြံစီချင်ကြတယ်အဲ့ဒါကျွန်တော်တို့နိုင်ငံရေးခေတ်အဆက်ဆက်ကဓလေ့ထုံးတမ်းလို့ဖြစ်နေဖက်ဒရယ်ဒီမိုကရေစီဆိုတာကဘာဖြစ်လို့သွားရမှာလဲဆိုတော့ဒီမိုကရေစီဆိုတာကတော့လူရင်းပြောရရင်အကျယ်ကြီးပေါ့လူရင်းပြောရရင်တော့ကျွန်တော်တို့လူသားတွေရဲ့အခွင့်အရေးပေါ့လူသားတယောက်ချင်းစီရဲ့တရားမျှတဲ့အခွင့်အရေးတွေအခွင့်အရေးဆိုတိုင်းလဲဟိုအခွင့်အရေးကုံမဟုတ်ဘူးတရားမျှတဲ့အခွင့်အရေးမျိုးပေါ့ဒီမိုကရေစီဆိုတာဖက်ဒရယ်ကတော့ကျွန်တော်တို့အားလုံးနားလေလွယ်တဲ့နီးနဲ့ပြောရရင်နော်တစုတစ်ဘွဲကလော်ဝကြီးအုပ်တာမျိုးမဟုတ်ဖဲနဲ့အာနာကိုဒေသအလိုက်လူမျိုးစုအလိုက်အားလုံးကမျှဝေပြီးတော့ခွဲဝေအုပ်ချုပ်ကြတာအားလုံးကမျှဝေပြီးတော့တာဝန်ခံကြတာတာဝန်ယူကြတာမျိုးပဲအဲ့ဒီမှာဗဟိုနဲ့ဒေသအလိုက်ကျွန်တော်တို့နိုင်ငံလို့ဆိုရင်ရှင်းရှင်းပြောရရင်ပြည်နယ်အလိုက်ပေါ့လူမျိုးစုအလိုက်ပြည်နယ်အလိုက်သူ့ကိုယ်ပိုင်အုပ်ချုပ်권လေးတွေနဲ့သူ့ကိုယ်ပိုင်စီမံခန့်ခွဲ권လေးတွေပါမယ်နော်ဘဟုကနေပြီးတော့ထိန်းချုပ်စီမံခန့်ခွဲတာပါမယ်အဲ့ဒါကဖက်ဒရယ်ကတော့ဒီဖက်ဒရယ်မှာပဲဖြစ်ဖြစ်ဒီမိုကရေစီမှာပဲဖြစ်ဖြစ်အတိတ်ဘယ်ကိုအကျယ်ကြီးပြောမယ်ဆိုရင်အကျယ်ကြီးပဲဒါပေမဲ့လူရင်းပြောရမယ်ကျွန်တော်တို့ပြည်သူတွေအားလုံးနားလည်လွယ်အောင်ပြောရရင်နိုင်ငံတစ်ခုလုံးကိုအစိုးရတရက်ထဲကသူတို့ထင်တယ်လို့ပေါ့ဘိုလ်လုံးအုပ်ချုပ်တာမျိုးမဟုတ်ဘဲနဲ့နော်ပြည်နယ်တွေရှိရင်ပြည်နယ်တွေကတို့မဟုတ်ရင်ပြည်နယ်လို့လုပ်လို့မရသေးလို့ရှိရင်ဟိုဘယ်လိုပြောမလဲကျွန်တော်တို့လူမျိုးစုအလိုက်ပေါ့နော်ဒီကိုပိုင်အုပ်ချုပ်ခွင့်ရဒီနယ်မြေလေးတွေနဲ့ကိုဟာနယ်ကိုလည်းစီမံခန့်ခွဲအုပ်ချုပ်ခွင့်ကိုမျှဝေယူကြတာမျိုးမျှဝေယူပြီးတော့အုပ်ချုပ်ကြတာအဲ့ဒီမှာဘာတွေတိမျှဝေလဲဆိုတော့နော်အာဏာကိုလည်းမျှဝေတယ်ဒီပြည်နယ်မှာဟိုအစိုးရကလာပြီးတော့စိတ်ကြိုက်စီမံခန့်ခွဲခွင့်မရှိဘူးအဲ့ဒီပြည်နယ်မှာရှိတဲ့လူတွေကသူတို့ကိုယ်တိုင်ရွေးချယ်ထားတဲ့သူတို့ကြိုက်တဲ့ခေါင်းဆောင်တွေနဲ့ဖွဲ့စည်းထားတဲ့အစိုးရတရက်ဂျားကန်ရှိတယ်ဟိုအစိုးရကနေလာပြီးထင်တိုင်းအုပ်ချုပ်ပေါ်လို့ပြီးတော့စိတ်ကြိုက်စီမံခန့်ခွဲခွင့်မရဘူး။နော်။ပြည်နယ်တစ်ခုလူမျိုးစုတစ်ခုမှာသူတို့စိတ်တိုင်းကြပေါ့။သူတို့ပြည်နယ်အတွက်ကောင်းကျိုးပြုနိုင်မဲ့လူ၊သူတို့ပြည်နယ်ရဲ့အားနည်းချက်အားသာချက်ကိုကောင်းကောင်းသိတဲ့သူ။အဲ့လိုလူတွေကိုရွေးထုတ်ပြီးတော့အဲ့ဒီပြည်နယ်မှာရှိတဲ့ပြည်သူတွေကရွေးထုတ်ပြီးတော့အုပ်ချုပ်ခွင့်ပေးထားတဲ့အစိုးရငယ်တည်းရရှိ။အဲ့ဒီအစိုးရငယ်ကသူ့ဒေသ၊သူ့လူမျိုးစုရဲ့ကောင်းကျိုးကိုသူတို့စိတ်ကြိုက်စီမံခန့်ခွဲခွင့်ရှိရ။အဲ့လိုမျိုးပေါ့ဖက်ဒရယ်ကကျွန်တော်တို့နိုင်ငံမှာအဲ့ဒါလို့တယ်ဒီမိုကရေစီဆိုတဲ့လူအခွင့်အရေးတစ်ခုတည်းနဲ့တင်ပြီးမသွားဘူး။နော်ဒီမိုကရေစီတစ်ခုတည်းနဲ့တင်ပြီးတော့ဝင်းလေကြောင်ဘက်နဲ့ဖက်ဒရယ်ကိုလမ်းလွှဲပြလို့မရသေးဘူး။အဲ့ဒါဆိုရင်ကျွန်တော်တို့နိုင်ငံမှာပြဿနာတွေမသေးဘူး။တချို့ပြည်သူတွေကမသိဘူး။ပြဿနာတွေပြန်ကြီးလာလေအောင်မယ်။တချို့တွေကဝင်းလေကြောင်ဘက်နဲ့ဖက်ဒရယ်ကိုအချိန်ဆွဲချင်ကြတယ်။နော်အဲ့ဒီမှာဖက်ဒရယ်ဘာကြောင့်လိုလဲဆိုတာကကျွန်တော်တို့နိုင်ငံကတိုင်းရင်းသားတွေဘလောက်ထိများတယ်ဆိုတာတော့ပြည်သူတွေသိတယ်။နော်ပြည်နယ်တွေဘလောက်ထိများတယ်ဆိုတာလည်းကျွန်တော်တို့ပြည်သူတွေသိတယ်။အဲ့ဒီမှာပြည်နယ်တွေတိုင်းရင်းသားတွေကသူတို့ရဲ့ကိုယ်ပိုင်အခွင့်အရေးတွေတော်တော်လေးပျောက်နေတယ်ခေတ်အဆက်ဆက်မှာနောက်လာမဲ့အစိုးရတွေလည်းတေချာရက်လာဆိုတာကမရောက်လာဘဲနဲ့ဘယ်သူမှမပြောနိုင်ဘူးရောက်လာပြီဆိုမှဩသူတို့အခွင့်အရေးကြည့်တယ်မကြည့်ဘူးကသိမှာအဲ့တော့ရောက်မလာခင်မှာသူတို့တေချာတဲ့အာမခံချက်တွေလိုချင်တယ်နော်ရောက်လာပြီဆိုရင်လည်းတေချာတဲ့ပုံသဏ္ဍာန်တွေနော်ဖွဲ့စည်းအုပ်ချုပ်ပုံတွေသူတို့လိုချင်တယ်ရှင်းရှင်းပြောရရင်တော့သူတို့ဒေသသူတို့လူမျိုးတွေသူတို့ကိုယ်ပိုင်စီမံခန့်ခွဲခွင့်ပေါ့ကျွန်တော်တို့အားလုံးနားယဉ်နေတဲ့ဇာတ်ကားနဲ့ပြောရင်အမျိုးသားတန်းသူညီခွန့်နော်သူတို့လိုချင်တယ်အဲ့ဓာတွေမရရင်အဲ့ဓာတွေမရရင်ပြဿနာကငြိမ်းမသွားဘူးလက်နက်ကင်ပြဿနာတွေကအဲ့ဒီလက်နက်ကင်ပြဿနာတွေငြိမ်းမသွားရင်ဘယ်သူတွေဒုက္ခရောက်ကြလဲဦးမလဲနော်
အစိုးရတွေကရန်ကြီးဒုက္ခမရောက်ဘူးသူတို့ကတော့သူတို့ရတဲ့အခွင့်အရေးနဲ့သူတို့မိသားစုတွေသူတို့စိတ်ကြိုက်ဘဝတွေဖန်တီးထားပြီးတော့စားလိုက်တောက်လိုက်တော့ပြဿနာလေးတွေကိုမထီတသိဖြေရှင်းလိုက်နဲ့တိုင်းပြည်ကရောက်ကြရဖြစ်ခြင်းဖြစ်နေအစိုးရတွေကချမ်းသာနေအောင်ပါပဲကျွန်တော်တို့တိုင်းရင်းသားတွေအချင်းချင်းမှာလာငင်းညာခုံညာတက်ကြဖြတ်ကြနဲ့ပြည်သူတွေကသေနေရအောင်ပါအဲ့တော့အဲ့ဒီအငင်းခုံစီကိုရောက်မသွားနိုင်ရောက်မသွားခံကျင်ဘူးကျွန်တော်တို့ဒီစစ်အုပ်စုကိုဖြုတ်ချပြီးရင်လေယူချင်ရယူကြတော့ဘသူအုပ်ချုပ်အုပ်ချုပ်ဆိုပြီးပြစ်မထားနိုင်ဘူးဖက်ဒရယ်ဒီမိုကရေစီကိုတည်တည်ကြကြအာမခံပေးမဲ့အစိုးရလက်ထဲမှာထည့်ခြင်းတယ်ဖက်ဒရယ်ဒီမိုကရေစီကိုတည်တည်ကြကြပုံဖော်ပေးမဲ့အစိုးရလက်ထဲကိုပဲထည့်ခြင်းတယ်အဲ့လိုမထည့်ရင်ကျွန်တော်ရဲ့တော်လှန်ရေးခရီးစဉ်ကရပ်မသွားဘူးကျွန်တော်ရဲ့နိုင်ငံရေးဥတီချက်ကဖက်ဒရယ်ဒီမိုကရေစီဆိုပြီးတော့တိုင်းရင်းသားချင်းငယ်အားလုံးရဲ့အမျိုးသားဒန်းတူညီခွန့်ကိုပိုင်အုပ်ချုပ်ပြထမ်းခွန့်နေနော်ကိုဒေတာရဲ့တရားစာတာကိုကိုပိုင်စီမံခန့်ခွဲပြီးတော့တနိုင်ငံလုံးရဲ့အကျိုးစီးပွားတွေကိုရာခိုင်နှုန်းနဲ့ပဲထည့်ပေးပြီးတော့ကိုဒေတာရဲ့အကျိုးအမျက်စီမံခန့်ခွဲခွင့်နေတော့ကိုဟာကိုလုံခွင့်ရတဲ့အထိကျွန်တော်သွားမယ်တိုင်းရင်းသားတွေနဲ့တွေ့ရင်ကျွန်တော်ရည်စရာပြောပြတယ်ကျွန်တော်တို့ပြည်သူတွေလည်းစဉ်းစားပေါ့ကျွန်တော်ကဒီကနေ့ဗမာတယောက်ဖြစ်တယ်ကျွန်တော်တို့ဗုဒ္ဓဘာသာအယူဆနဲ့ပြောမယ်ဆိုရင်တော့မှနောက်ဘဝသေးရင်ကျွန်တော်လူဝင်စားဖြစ်ရင်ဗမာပြန်ဖြစ်ချင်မှဖြစ်မယ်ကျွန်တော်ကချင်ဖြစ်ချင်းလည်းဖြစ်မယ်၊ကြရားဖြစ်ချင်းလည်းဖြစ်မယ်၊ကိုးကံဖြစ်ချင်းလည်းဖြစ်မယ်၊ကျွန်တော်တအောင်ပလောင်ဖြစ်ချင်းလည်းဖြစ်မယ်၊အရှမ်းဖြစ်ချင်းလည်းဖြစ်မယ်၊ကရင်နီဖြစ်ချင်းလည်းဖြစ်မယ်။ကျွန်တော်ဖြစ်သွားတဲ့ဘဝမှာကျွန်တော်အခွင့်အရေးကျွန်တော်ပတ်ဝန်းကျင်ကျွန်တော်လူမျိုးစုရဲ့အခွင့်အရေးကိုကျွန်တော်ကောင်းထဲမှာတွေးမိမှာပဲ။ကျွန်တော်ဗမာဖြစ်တဲ့အချိန်ကဗမာအတ္တနဲ့တွေးနေမှာ။နောက်တစ်ခုထားလိုက်ကျွန်တော်သေပြီးတော့လူဝင်စားတာတွေမစားတာတွေကိုလူမဝင်စားတာတွေမဝင်စားတာတွေကိုထားလိုက်အောင်။ကျွန်တော်ကအခုဗမာဖြစ်နေပေမဲ့ကျွန်တော်တိုင်းရင်းသားကောင်းဆောင်နေနဲ့လည်းတွေးပြတယ်ကျွန်တော်ကတော့တိုင်းရင်းသားတွေအားလုံးကိုချစ်တယ်။နော်။ရှင်းရှင်းပြောရရင်တိုင်းရင်းသားတွေအားလုံးကနော်ကျွန်တော်တို့မတူ क्वे ပြတဲ့ဒေသတွေမှာဘဝဖြစ်တည်လာကြပြီးတော့မတူမြည်တဲ့မတူ क्वे ပြတဲ့ချစ်စရာယဉ်ကျေးမှုဓလေ့ထုံထမ်းနေနဲ့ကျွန်တော်တို့ရဲ့မတူ क्वे ပြတဲ့ညီကောင်မောင်နှမတွေပဲ။မြန်မာဆိုတဲ့အမိကနေမွေးလာတဲ့ကျွန်တော်တို့ရဲ့ညီကောင်မောင်နှမတွေပဲ။နော်ညီကောင်မောင်နှမတွေတဲ့တောင်မှအသားမဲတဲ့လူကမဲတယ်၊ဖြူတဲ့လူကဖြူတယ်၊ပူတဲ့လူကပူတယ်၊ရှည်တဲ့လူကရှည်တယ်၊စကားမပီတဲ့လူကမပီဘူး။ပြည်တဲ့လူကပြည်တယ်ဝဲတဲ့လူကဝဲတယ်အဲ့လိုမျိုးပဲကျွန်တော်တို့တိုင်းရင်းသားတွေလည်းမြန်မာဆိုတဲ့အမိကနေပြီးအတူတူမွေးလိုက်တာကျွန်တော်တို့ချစ်တယ်နော်အားလုံးကကျွန်တော်ဗမာလို့မတွေးချင်ဘူးရှမ်းလို့မတွေးချင်ဘူးကချင်လို့မတွေးချင်ဘူးကျွန်တော်မြန်မာလို့ပဲတွေးချင်တယ်ထိုင်းနေမှာလည်းကြည့်လိုက်အမေရိကန်နေမှာလည်းကြည့်လိုက်သူတို့မှလူမျိုးတွေရှိတာပဲဒါပေမဲ့သူတို့ကိုသွားမေးရင်ဘာလူမျိုးလို့ပြောလဲထိုင်းလို့ပဲပြောတယ်အမေရိကန်လို့ပဲပြောတယ်ကျွန်တော်တို့လည်းတစ်ချိန်မှာမြန်မာလို့ပဲပြောချင်တယ်ကချင်နေဗမာတွေရှမ်းနေတွေခွဲလည်းမမြင်ချင်ဘူးခွဲလည်းမပြောချင်ဘူးလူမျိုးဆိုတာကကျွန်တော်တို့ဘယ်လောက်ကြာအောင်ထိနိုင်မှာလဲဘယ်သူကဘယ်လောက်ကြာအောင်ထိနိုင်မှာလဲကမ္ဘာဥမာရောလူမျိုးဆိုတာရှိခဲ့လို့လားမရှိခဲ့ဘူးနောင်ဘယ်လောက်ကြာအောင်လဲကျွန်တော်တို့လူမျိုးဆိုတာရှိမလဲမရှိဘူးအဲ့ဒီမှာအခုကျွန်တော်ဗမာဖြစ်နေပေမဲ့ကျွန်တော်သေးရင်ဗမာပြန်ဖြစ်ချင်မှာဖြစ်မယ်ကျွန်တော်မသေးလို့ကျွန်တော်သားသမီးတွေအိမ်အောင်ကြမယ်ကျွန်တော်မျိုးတွေအိမ်အောင်ကြမယ်ကျွန်တော်တိုင်းနာကောင်းဆောင်နေနဲ့တွေ့ရင်ပြောပြတယ်ကျွန်တော်အခုဒါဗမာဖြစ်နေတာကျွန်တော်မျိုးတွေကြရင်အမကိုဟိုဘယ်လိုပြောမလဲကချင်နဲ့တွေ့ရင်လဲကျွန်တော်မြည်တွေကြရင်ကချင်ဖြစ်ချင်းဖြစ်နေမှာကျွန်တော်သားတွေကျွန်တော်မြည်တွေကကချင်မလေးတွေယူပြီးတော့ကျွန်တော်မြည်တွေကကချင်ဖြစ်ချင်းဖြစ်နေမှာရှမ်းနဲ့တွေ့ရင်လဲကျွန်တော်အဲ့လိုပြောတာပဲကျွန်တော်သားတွေမြည်တွေကြရင်ရှမ်းနဲ့ဖြစ်ချင်းဖြစ်နေမှာအဲ့တော့ကျွန်တော်တိုင်းရင်းသားအားလုံးကကျွန်တော်ညီကောင်မောင်နှမတွေပဲအားလုံးရဲ့အခွင့်အရေးကိုပဲကျွန်တော်တို့လိုချင်တယ်နော်ကျွန်တော်တို့ရှက်လဲရှက်တယ်ဗမာတွေကလူမျိုးကြီးဝါရကိုကင်ဆွဲတယ်ဆိုတာမျိုးကိုရုံးကလေးကလည်းပြောခံရတယ်ကျွန်တော်တို့ပြည်သူတွေကဘာမသိညာမသိနဲ့အစိုးရတွေရဲ့အသုံးချတဲ့အောက်မှာကျွန်တော်တို့လူမျိုးကြီးဝါရကင်ဆွဲတဲ့ရာဇဝတ်သားတွေရဲ့ဘဝကိုရောက်သွားကြတယ်။နောက်တစ်ခါကျွန်တော်တို့အရောက်မခံနိုင်ဘူး။အဲ့တော့ကျွန်တော်တို့လူမျိုးကြီးဝါရမကင်ဆွဲဘူးဆိုတာဗမာလူမျိုးကိုကိုစားပြုပြီးဒီကနေ့တော်လှန်ရေးမှာကျွန်တော်ကြိုးစားမယ်။ဗမာဆိုတဲ့အမည်ကိုကင်ဆွဲပြီးတော့ဗမာရီယာလူမျိုးကြီးဝါရကိုနော်မကင်ဆွဲဘူး။တိုင်းရင်းသားအားလုံးအတွက်တာဝန်ကျေစေရမယ်ဆိုကျွန်တော်လက်နဲ့ဆွဲပြီးဝင်ခဲ့မယ်။ဝင်လဲဝင်နေတယ်။အောင်ပွဲရတဲ့အထိတိုက်မယ်။အဲ့ဒါကြောင့်ကျွန်တော်ပြောချင်တာကနော်ကျွန်တော်တော်လန်ရေးလောက်တာဟာနိုင်ငံရေးလုံနေတာပါအဲ့ဒါကြောင့်ကျွန်တော်တော်လန်ရေးကျွန်တော်လက်နက်ကင်နဲ့ကျွန်တော်လက်နက်ကင်နဲ့ရည်ရွယ်ချက်ကတော်လန်ရေးလုပ်ဖို့ဘာလို့တော်လန်ရေးလုပ်တာလဲအော်လမ်းရကြသွားလို့ကျွန်တော်စကားလေးပြတ်သွားတယ်ကျွန်တော်လက်နက်ကင်တာဘာလို့ကင်တာလဲတော်လန်ရေးလုပ်ချင်လို့တော်လန်ရေးဘာလို့လုပ်ချင်တာလဲပျက်စီးနေတဲ့ကျွန်တော်နိုင်ငံရေးကိုပြင်ချင်လို့အဲ့ဒီတော့ကျွန်တော်လက်နက်ကင်နဲ့တော်လန်ရေးမှာဥတီချက်ရည်မှန်းချက်နှစ်ခုရှိတယ်စစ်ရေးရည်မှန်းချက်ကကျွန်တော်ခုနကပြောပြီးပြီနော်စစ်ဘိုလ်ချုပ်တွေရောစစ်သားတွေရောတယောက်မကြံအကုန်တက်ပြစ်ဖို့ဒီကျွန်တော်မရည်ရွယ်ဘူး။ကြံတဲ့လူကကြံနေမှာပဲကျွန်တော်တို့အကုန်မကြံတက်ပြစ်လို့လည်းမရဘူး။အဲ့ဒီတော့စစ်ဘိုလ်ချုပ်တွေရောဒီစစ်အုပ်စုတစ်ခုလုံးကပြည်သူ့ရှေ့မှာဒုထောက်လက်မြောက်ပြီးတော့နော်ဒီတိုင်းပြည်နဲ့ဒီလူထုတွေရဲ့စိတ်တိုင်းချအပြစ်ပေးတာခံမမယ်ဆိုတဲ့ဒီကျွန်တော်တိုက်တာ။စစ်သားတွေကိုကျွန်တော်တို့အကုန်တက်ပြစ်လို့မရဘူး။စစ်သားတွေက
လက်အောက်ငယ်သားတွေပဲသူတို့ကြီးတဲ့လူတွေလှည့်ပြားလိန်ညာပြီးခိုင်းရင်သူတို့တွေလောက်ကြတာဟာမင်းတို့တွေကအမျိုးကိုကာကွယ်နေတာဘာသာကိုကာကွယ်နေတာသာသနာကိုကာကွယ်နေတာလိန်ညာပြီးတော့ခိုင်းတော့စစ်သားတွေမှာသူတို့အတိုင်းပြည်ကိုချစ်တဲ့စိတ်သူတို့အမျိုးကိုချစ်တဲ့စိတ်ဘာသာကိုချစ်တဲ့စိတ်နဲ့တိုက်ပွဲဝင်ကြတယ်တကယ်တမ်းတော့ကြီးတဲ့လူတွေရဲ့လိန်ညာခြင်းကိုခံရတယ်အဲ့တော့သူတို့လည်းလက်နက်ဆွဲကင်ပြီးတော့ညီကိုတွေချင်းပြန်တတ်တယ်တချို့တွေကတော့အားတို့ကြီးလာရင်ဒီကောင်တွေလိုပဲအာဏာရမှာပဲဆိုတဲ့ပုံစံမျိုးနဲ့အာဏာယူပြီးတော့တတ်ကြတာရှိတယ်နော်တချို့တွေကဆေးကြောင်ကြောင်ပြီးတတ်တာရှိတယ်တချို့တွေကတော်လန်ရေးတဲ့ဒီစစ်ပွဲထဲမှာအခွင့်အရေးရှာခြင်းလို့တိုက်ကြတဲ့စစ်သားတွေရှိတယ်ဒါပေမဲ့အများစုကတိုင်းပြည်ကိုချစ်လို့လူမျိုးကိုချစ်လို့ဘာသာကိုချစ်လို့နော်အဲ့ဒီလူမျိုးရေးဘာသာရေးကိုအတုံးချပြီးတော့သူတို့ကိုလှည့်ပြားပြီးတိုက်ပွဲဝင်ခိုင်းလို့သူတို့တိုက်နေကြရတယ်သူတို့ကိုယ်တိုင်တောင်မှသူတို့ဘဝကိုသူတို့ပြန်ဖြတ်နေမှမသိကြဘူးအဲ့တော့ကျွန်တော်တို့အဲ့ဒီစစ်သားတွေကိုအကုန်တက်လို့မရဘူးကျွန်တော်တို့လုံနေတာပြည်သူလူထုတွေအတွက်လုံနေတာအဲ့ဒီလက်အောင်ငယ်ရာစစ်သားလေးတွေဒီစစ်ဘုံချုပ်တွေရဲ့လိန်ညာမှုအောက်ကနေလွတ်မြောက်ဖို့နော်ကောင်းကောင်းမွန်မွန်နဲ့သူတို့ရဲ့မူလအမှန်မူလတာဝန်ကပြည်သူကိုကာကွယ်ဖို့ဆိုတဲ့လမ်းကြောင်းပေါ်ကိုပြန်တင်ပေးဖို့ကျွန်တော်တို့တိုက်နေကြတာအဲ့တော့ကြံတဲ့စစ်သားလေးတွေနော်အပြစ်အရန်ကြီးမထိုက်တဲ့စစ်သားတွေကိုကျွန်တော်တို့ခြံပြီးတော့သူတို့လမ်းကြောင်းတွေရွေးချယ်ခွင့်ပေးရကျွန်တော်တို့အရေးယူရမှာကလုံးဝခွင့်လွှတ်လို့မရတာကစစ်ဘုံချုပ်တွေအဲ့တော့စစ်သားတွေကိုအကုန်လုံးတပ်ပစ်ဖို့ဒီကျွန်တော်တို့စီရေးဥတီချက်မှာကျွန်တော်နှလုံးသားထဲကျွန်တော်တယောက်ထဲနော်ကျွန်တော်အဖွဲ့စည်းရဲ့စီရေးဥတီချက်မှာစစ်သားတွေအကုန်တပ်ပစ်ဖို့ဒီမပါဘူးအဲ့ဒါကြိုက်ချင်းကြိုက်မကြိုက်ချင်းလည်းမတတ်နိုင်ဘူးစစ်ဘုံချုပ်တွေကလားအော်လူလူရှင်မှာဒူးထောက်လက်မြောက်ပြီးတော့တို့အပြစ်ဝင်ခံတဲ့အထိကျွန်တော်တို့တိုက်လိုက်အဲ့ဒါကျွန်တော်ရဲ့စီရေးကြီးမှန်းချက်စက်မိလို့ပြောရအောင်မယ်နော်လက်နက်ကိုင်းပြီးတိုက်ပွဲဝင်တဲ့အောက်ကလူတွေဆိုတာကအပေါ်ကနိုင်ငံရေးတပ်တိနားလဲတဲ့လူတွေနိုင်ငံရေးမာယာကျွမ်းကျင်တဲ့လူတွေကလှည့်ပြားပြီးတော့ခိုင်းရင်အကုန်လုံးကြတာကျွန်တော်တို့ဒေါ်လန်ရေးတဲ့မှာလဲအဲ့လိုပဲနော်တို့ဘာမှမသိဘူးအာမင်းအွန်လိုင်းအပေါ်မှာမုန်းကြတယ်စစ်ဘုံချုပ်တွေအပေါ်မှာမုန်းကြတယ်ဒီအာနာရှင်တွေရဲ့ရက်ဆက်ရုပ်မာမှုအောက်မှာအချာကြီးဒူးထောက်ခံထားရတော့နာကြီးကြတယ်အဲ့ဒီတော့အဲ့ဒီတကူတည်းပဲခေါင်းစဉ်တက်ပြီးပြီးတော့မင်းတို့တိုက်ကြရဆိုတိုက်ကြတယ်အဲ့လောက်ပဲသိတယ်နော်ဒီနိုင်ငံကြီးကစစ်ကောင်စီပြုတ်သွားရုံနဲ့စစ်အုပ်စုပြုတ်သွားရုံနဲ့မငြိမ်းချမ်းမှုဆိုတာဒီသူတို့မသိကြဘူးကျွန်တော်ပြောချင်တာကလက်အောင်ငယ်သားဆိုတာကခေါင်းဆောင်တွေလှည့်ပြားပြီးတော့နိုင်ငံကြီးပြည်ရဲ့မာယာကျွမ်းကျင်တဲ့လူတွေကလှည့်ပြားပြီးတော့ခိုင်းရင်အကုန်လုံးရတာအဲ့ဒီတော့ကျွန်တော်တို့ဒီမှာတော်လိုင်းရေးထဲမှာလည်းလက်အောင်ငယ်သားတွေကျွန်တော်တို့ခေါင်းဆောင်တွေလှည့်ပြားခိုင်းရင်လုံးကြရတာအဲ့တော့သူတို့တွေကျွန်တော်ပြောချင်တာကဆက်မိလို့နိုင်ရှင်လို့ပြောပြတာပါကျွန်တော်တို့ဒေါ်လာရေးဘက်မှာတောင်မှဟိုဒီလိုပဲရှိတယ်ဆိုတာကိုပြောပြတာပါလက်အောင်ငယ်တာကအဲ့ဒီတော့စီရေးရီမန်းချက်ကတော့ဒီလောက်ပဲနော်စစ်ဘုံချုပ်တွေဒူးထောက်လက်မြောက်လာတဲ့အထိပဲနော်သူတို့အပြစ်ဒဏ်ခံရတဲ့အထိပဲနိုင်ငံရေးဥတီချက်ကြရင်တော့ကျွန်တော်အဲ့လောက်နဲ့မရဘူးဖက်ဒရယ်ဒီမိုကရေစီပြည်တော်စုဆိုတဲ့တိုင်းရင်းသားအလုံးပေါ့နော်ကချင်ကရကရင်ချင်းမွန်ပမာရခိုင်ရှမ်းအဲ့ဓာရီအပြင်နာဂတို့တအောင်းပလောင်နော်ဝနော်ကိုကန့်နော်ကရင်နီရှမ်းနီနော်ပအိုးအများကြီးရှိသေးတယ်ဒီကျွန်တော်ဗဇက်ကတမ်းမပြောနိုင်တဲ့လူတွေအားလုံးရှိသေးတယ်အဲ့ဒီအားလုံးရဲ့အခွင့်အရေးရတဲ့အထိနော်ဖက်ဒရယ်ဒီမိုကရေစီအားလုံးအမျိုးသားတန်းတူညီခွင့်ကိုပိုင်ပြဋ္ဌာန်းခွင့်နဲ့အားလုံးအခွင့်အရေးတန်းတူညီတဲ့နိုင်ငံရေးတစ်ခုပေါ်ဆောင်ပေးမယ်အစိုးရတည်းရပေါ်လာတဲ့အထိကျွန်တော်ဒေါ်လာရေးသွားမယ်အဲ့ဒီမှာအဲ့ဒီအနေအထားကိုဖက်ဒရယ်ဒီမိုကရေစီကိုလက်နက်ကင်ပြီးတော့ဟန်ထားတဲ့လူရှိရင်လက်နက်ကင်ပြီးဒေါ်လာမယ်လက်နက်မကင်မဲနဲ့ဟန်ထားတဲ့လူရှိရင်လက်နက်မကင်မဲဟန်ထားတဲ့အုပ်စုရှိရင်လက်နက်မကင်မဲနဲ့ဒေါ်လာမယ်ကျွန်တော်ဒေါ်လာရေးကတော့အဲ့လောက်ထိပါနော်အဲ့ဒီတော့ကျွန်တော်လက်နက်ကင်ရင်းကဒေါ်လန်ရင်လို့ဒေါ်လန်တာကနိုင်ငံရေးကောင်းကျင်လို့ဆိုတော့ကျွန်တော်ရှင်းရှင်းလေးပဲလက်နက်ကင်တာကနိုင်ငံရေးအတွက်ကင်တာဆိုတော့ကျွန်တော်သိတဲ့နိုင်ငံရေးအသိအမြင်လေးတွေကိုနော်ဗိုလ်ချုပ်တို့လက်ထက်ကလိုပဲကျွန်တော်နဲ့နှီးစပ်ရာကိုပြောမယ်ဒါပေမဲ့ကျွန်တော်ပြောတာအမှန်ပါလို့မပြောဘူးစဉ်းစားဖို့ပြောတာကျွန်တော်ဒီလိုသွေးမိတယ်ဆိုပြီးတော့စဉ်းစားဖို့ကျွန်တော်ပြောမှာနော်အဲ့ဒီမှာမကြိုက်တဲ့လူတွေကနားမထောင်ပါနဲ့ကြိုက်တဲ့လူတွေကနားထောင်ပါပညာရှင်တွေကကျွန်တော်စကားကလေးကလားဆန်နေပါလိမ့်မယ်ဒါပေမဲ့ဘာမှနိုင်ငံရေးဆိုတာထဲထဲဝင်ဝင်ငါတို့ကတော့မသိပါဘူးဆိုတဲ့ပြည်သူတွေအများကြီးကျွန်တော်တွေ့နေလို့သူတို့ပြောတာကိုကျွန်တော်နားနဲ့ဆက်ဆက်ကြားထားလို့ကျွန်တော်သိတဲ့လောက်လေးကိုအဲ့ဒီပြည်သူတွေအတွက်တိုက်ပွဲအားတဲ့အချိန်မှာကျွန်တော်ပြောပါတယ်။ဟောတိုက်ပွဲကလည်းကျွန်တော်အောက်မှာဒုစစ်ဦးစီးချုပ်အခုဆိုရင်ဒါသူ့အနေနဲ့တူကောင်းကောင်းမွန်မွန်ကွက်ကဲနိုင်တဲ့သူရှိတယ်။တိုက်ပွဲဝင်ခဲ့တယ်။ငကားကတိုက်ပွဲမဝင်ဘူးလားလို့ပြောနေတဲ့သူတွေနော်ကျွန်တော်ဆက်မိလို့ပြောချင်ပါတယ်။ဟောဒီစကိုင်းတိုင်းထဲမှာပထမဆုံးရဟတ်ရင်နဲ့ပြည့်ရတာကငကားလက်နက်လေးလေးလက်နဲ့ကင်ပြီးတိုက်တဲ့စစ်ကြောင်းမှာစေအိုသူ60ကျော်လာတာကိုလက်နက်လေးလေးလက်ကိုကင်ပြီးတိုက်တဲ့တိုက်ပွဲစကိုင်းတိုင်းထဲမှာပထမဆုံးရဟတ်ရင်နဲ့လာပြီးတိုက်ရတဲ့တိုက်ပွဲပါငကားလေးကြီးပင်ကျဲပြောပြောနေကြလို့နော်အခုကျွန်တော်တို့ရင်းမာပင်ခရိုင်ထဲမှာအားလုံးသိတဲ့အတိုင်းပဲနော်ကျွန်တော်တို့တိုက်တဲ့တိုက်ပွဲတွေတိုက်ပွဲသတင်းတွေတင်ပါတယ်ကျွန်တော်အကောင့်ကတော့တိုက်ပွဲသတင်းတွေမတင်တော့ဘူးတိုက်ပွဲသတင်းတင်ကျွန်တော်အကောင့်နေခဏခဏထုတ်ကန်နေရတယ်ကြားတယ်ဒီဖြစ်ဖြစ်သွားတယ်အားလုံးလည်းသိမှာပဲကျွန်တော်မှဟိုရှေ့တုန်းကဒီ follower သိန်းကဏ္ဍနဲ့ဒီအကောင့်လည်းကြားသွားတယ်နောက်ထပ်အကောင့်လည်းကြားတယ်ပေါ့အဲ့ဆိုတော့တိုက်ပွဲသတင်းတွေကျွန်တော်အကောင့်ကမတင်ပါဘူးကျွန်တော်တို့အဖွဲ့အစည်းလုံနေတဲ့တိုက်ပွဲသတင်းတွေချင်း MRD ကိုသွားကြည့်ပါသတင်းမီဒီယာတွေမှာကြည့်ပါနော်ကျွန်တော်တို့တိုက်တဲ့တိုက်ပွဲတွေအားလုံးမှတ်မိကြပါလိမ့်မယ်ရဟတ်ရင်နေနဲ့
နော် MI35 တွေနဲ့အများရန်လာလာပြီးပြည့်ရတဲ့ဟာတွေပြည်သူတွေရဲ့နားထဲမှာအခုချိန်ထိကြားနေအောင်ပါပါတိုက်ပွဲမတိုက်ပါဘူးလို့လုံးချပြီးတော့နော်ဟိုခေါင်းစဉ်ဖြောက်ချင်တဲ့လူတွေစကားလဲတဲ့ပျောက်မသွားပါနဲ့နောက်တစ်ခုကမကြသေးခင်ဂျက်ပိုင်းကမှဂျက်မဝင်ခရိုင်မှာပထမဆုံးဂျက်ဖိုက်တာသုံးရတာအဲ့ဒါငကားတို့တိုက်ပွဲပါအသက်ခံလိုက်တဲ့ဒုစစ်ဦးစီးချုပ်နဲ့ငကားနဲ့မြေပြင်မှာကိုယ်တိုင်ဆင်းပြီးတော့ရဲဘော်တွေကိုကွက်ခဲ့ပြီးတိုက်တဲ့တိုက်ပွဲရင်းမာပင်ခရိုင်ထဲမှာပထမဆုံးဂျက်ဖိုက်တာနဲ့ကူရတော့တဲ့တိုက်ပွဲပါငကားတို့တိုက်ပွဲမတိုက်ဘူးလို့တချို့ပြောနေကြတဲ့ပြည်သူတွေရှိပါတယ်စိတ်မဆိုးပါဘူးဟုတ်ပါတယ်တော်လန်ရေးခေါင်းဆောင်ဆိုတော့တိုက်ပွဲလဲတိုက်စီခြင်းမှာပေါ့နော်အဲ့ဒီမှာမင်းတာဝန်ကလက်နက်ကင်တိုက်ဖို့ပဲလေဆိုတဲ့ပြောတဲ့လူတွေပါတယ်အဲ့ဒါကျွန်တော်တာဝန်ရေလို့မဟုတ်ပါဘူးအဲ့ဒီလိုပြောနေတဲ့လူရဲ့တာဝန်လဲပါပါတယ်အားလုံးရဲ့တာဝန်မှာဒီကနေ့ကဖြစ်နိုင်လို့ရှိရင်နော်ကျွန်တော်တို့တိုင်းပြည်သမရကနေပြီးတော့အောက်ခြေကလက်နက်ကင်နိုင်တဲ့မြေသူမဆိုအားလုံးသမရကနေအောက်ခြေလူအစုံလက်နက်ကင်ပြီးတော့တိုက်ပွဲဝင်ရမယ်ဖြစ်နိုင်ရင်ပေါ့ဖြစ်နိုင်ရင်ပေါ့အဲ့လိုကိုတိုက်ထုတ်ပြရမယ်အနေထားပါတရက်တဲ့နဲ့ပြီးသွားအားလုံးလက်နက်ကင်တိုက်ရမယ်အနေထားပါမင်းကလက်နက်ကင်တိုက်ရမယ်တာဝန်ပဲလေမင်းနိုင်ငံရေးစကားတွေရှောက်မပြောနဲ့လို့ပြောတဲ့သူတွေရှိပါတယ်ကျွန်တော်အနေနဲ့စိတ်ဆိုးလို့ပြောတာမဟုတ်ပါဘူးရှင်းပြတာပါကျွန်တော်နိုင်ငံရေးလှုပ်တာမလို့လက်နက်လည်းကင်တိုက်ပါတယ်နိုင်ငံရေးစကားလည်းပြည်သူတွေနားလည်အောင်ကျွန်တော်သိတဲ့လောက်မျှဝေပြောပါတယ်လက်နက်ကင်တိုက်ဖို့ကကျွန်တော်တာဝန်ကြီးတယ်မဟုတ်ပါဘူးပြည်သူအားလုံးရဲ့တာဝန်ပါဆိုတာလည်းသိစေချင်ပါတယ်နောက်တစ်ခုကမင်းကလက်နက်ကင်ပြီးတော့အုပ်ချုပ်ရေးမှာဖက်ဆွတ်တယ်လို့ပြောကြတယ်ကျွန်တော်တို့ဖက်ဆွတ်တာမဟုတ်ပါဘူးနော်ကျွန်တော်လက်နက်ကင်ပြီးတိုက်ပွဲဝင်တာကျွန်တော်တို့တော်လန်ကြီးကျွန်တော် MRD အဖွဲ့စည်းမူမှာကိုပဲဒီခေတ်ပြတ်ကာလမှာအစိုးရတရက်ပြင်းပေါ်ထွက်မလာသေးတဲ့ကာလမှာပြည်သူလူထုကိုအနိုင်ကျင့်တဲ့ဘယ်အဖွဲ့စည်းကိုမဆိုးပြည်သူရှိကနေပြီးတော့မမရက်ဒီကာကွယ်တိုက်ခိုက်သွားမယ်ဆိုတာကျွန်တော်တို့မူထဲမှာပါပါတယ်ရှာဖက်ကြည့်ကြအောင်အဲ့ဒီတော့ကျွန်တော်ကလက်နက်ကြီးကင်ပြီးတော့ဒေါ်လာရေးလုံနေတယ်ကျွန်တော်ပြည်သူလူထုတွေကြားမှာသွာလာနေရတယ် MRDA ကိုပြည်သူကချစ်လို့စားနပ်ရိတ်ခါတွေပေးထားတယ် MRD ကရိတ်ခါဖို့တိတ်မကုန်ဘူးလက်နက်ဝယ်ဖို့ပဲကုန်တယ်အဲ့ဒီမှာအဲ့ဒီချစ်တဲ့ပြည်သူတွေကိုအနိုင်ကျင့်ကြတယ်နမူနာပြောမယ်အဝေးကြီးမဟုတ်ဘူးပြဿနာတွေအများကြီးရှိပေမဲ့ကျွန်တော်မပြောဘူးမြင်လွယ်အောင်ပြောမယ်ဟိုတနေ့ကပလဲမြို့နယ်လက်တောင်းချေးရွာမှာနော်ချေးရွာတေးရွာကိုလာပြီးတော့ဖုံးခိုးတဲ့အမှုရက်မိရက်ဖတွေကအဲ့ဒီကလေးကိုအပြစ်လဲပေးပြီးနော်သူ့ရဲ့သက်ဆိုင်ရာအုတ်ထင်းသူတံပြန်အနံဖို့လုံနေတဲ့အချိန်မှာအရက်ဆိုင်တွေကနေထလာပြီးတော့မြို့နယ်ခရိုင်တက်ရင်းကပါကွာဆိုပြီးတော့ကြေးပါရမိရဖကိုအဲ့ဒီကလေးကိုသူ့စီအပ်ဖို့ခိုင်းတယ်ကလေးမဟုတ်ဘူးသူကလည်းလူငယ်ပဲဒေါ်လန်ရေးလက်လုံနေတဲ့လူငယ်ပဲတက်ရင်းတက်ဖွဲ့တစ်ခုอ่ะနော်အဲ့ဒီမှာကြေးပါအဖွဲ့စည်းကိုမြို့နယ်ခရိုင်တက်ရင်းကပါဆိုပြီးအရက်ဆိုင်ကနေထပြီးတောင်းတယ်ကျွန်တော်မှာအချက်လက်တွေရှိတယ်ဗီဒီယိုဖိုင်တွေရှိတယ်ပြည်သူတွေကဗီဒီယိုဖိုင်တွေနဲ့ကျွန်တော်ရိုက်ပြီးတော့တိုင်ထားတယ်ကျွန်တော်ကိုယ်တိုင်သွားရိုက်တာမြေပြင်ကိုအဲ့ဒီလိုမြို့နယ်ကပါဆိုပြီးတော့အဲ့ဒီကလေးကိုတောင်းတော့ခြေရွာအဖွဲ့ကမပေးနိုင်ဘူးမြို့နယ်ကဆိုရင်လည်းမြို့နယ်ကခြေနှန်းသာထွက်ပြီးတော့မှတောင်းမှမြို့နယ်ကအကြီးအကဲတွေအသေးချာလာတောင်းမှမင်းတို့မူးနေတာလည်းဖြစ်တဲ့အတွက်မပေးနိုင်ဘူးဆိုတဲ့သဘောပြောတဲ့အခါမှာငါတို့ကဟောဒီမှာပါတဲ့လက်နက်တွေနဲ့ဒီရွာကိုတရွာလုံးဝိုင်းထားလို့ရတယ်မင်းတို့ဘာလုပ်ချင်တယ်လဲဆိုပြီးတော့ပြောဆိုအဲ့ဒီကလေးကိုဝင်ရိုက်တယ်နောက်အဲ့ဒီကလေးတွေမကဘူးနော်အဲ့ဒီကလေးနဲ့တငယ်ချင်းနှစ်ယောက်ပါခေါ်ပြီးရိုက်တယ်တဲ့ဘာလို့အဲ့ဒီကလေးနဲ့တငယ်ချင်းနှစ်ယောက်ပါခေါ်ပြီးရိုက်တယ်လဲဆိုတော့တေချာမေးကြည့်တော့မှအဲ့ဒီကလေးတွေနဲ့အဲ့ဒီရိုက်တဲ့လူတွေရဲ့ကြားမှာပုပ်ကိုကြီးအညိုးရှိတယ်တဲ့ပုပ်ကိုကြီးအညိုးကဘာလဲဆိုတော့သူတို့ရဲဘော်ချင်းနော် COC အောက်ကရင်းနေပဲနော်သူတို့ရဲဘော်ချင်းအဲ့လိုမျက်လုံးနဲ့ကြည့်ပြီးတော့ကျွန်တော်တို့မြန်မာလူငယ်တွေဒလေပေါ့ဆိုင်ကယ်စီးရင်ဝူးဝူးနဲ့လေပါဖျဲပြီးတော့အဲ့လိုမခံချင်အောင်လှုပ်သွားကြတဲ့အညိုးတွေကိုမင်းလားကွာငါ့ကိုအဲ့လိုလှုပ်တာဆိုပြီးပြောပြီးတော့အဲ့ဒီနေရာရိုက်တယ်ဖုန်းကြီးတွေလည်းလာသားတယ်ဘာလာရေးနေ့တနေ့ဖြစ်နေတော့အဲ့ဒီမှာလမ်းသွားလမ်းလာနော်ပြည်သူတွေလည်းသားတယ်မရဘူးနော်ပြောလေရိုက်လေရေနဲ့ပတ်လိုက်ရိုက်လိုက်နဲ့လူနှစ်ယောက်သေသွားတယ်ဖုန်းကူတဲ့အမှုမြို့နယ်ကပါဆိုပြီးရမိရဖတွေကိုအတင်းအနိုင်ချင်းယူပြီးတော့ရိုက်တတ်ပြတဲ့ရှေ့မာရင်ရိုက်တတ်တာနော်ရိုက်တတ်တာမှလယ်ဘင်းကိုသွန်နှန်းချိုးနဲ့ပတ်ပြီးတော့တိုင်ကိုခြီသေးတာလယ်ဘင်းကိုသွန်နှန်းချိုးနဲ့ပတ်ပြီးတိုင်ကိုခြီပြီးတော့လက်ပြန်ချိုးကလည်းတက်တက်တုတ်သေးတယ်အဲ့ဒီလိုရိုက်တတ်လိုက်တာလူနှစ်ယောက်သေးတယ်ချင်းရောရမိရဖကပလဲမြို့နယ်ရဲ့အကြီးကဲဖြစ်တဲ့ကိုဇော်ထက်နဲ့ကိုနန်းဝင်းတို့ကိုလှမ်းပြောတဲ့အခါကျတော့သူတို့လှမ်းပြောလိုက်ပါမယ်လို့ပဲပြောတယ်နော်အဲ့လိုပြောနေချင်းပြောနေရင်းနဲ့ပဲဆက်ရိုက်နေတော့လူနှစ်ယောက်ကသေသွားပြီးတော့တယောက်ကတန်ရာတွေနဲ့ကြံတယ်အဲ့ဒီမှာခြေဝါကောင်းဆောင်ကလည်းဟောရောက်လာပြီးတော့နောက်ခြေဝါကအားလုံးဝိုင်းပြီးတော့နော်သူတို့မဖြစ်မနေလာဖို့ခေါ်တဲ့အခါကျတော့အဲ့ဒီမှာမြို့နယ်အကြီးကဲတွေရောလာတယ်လာပြီးတော့အဲ့ဒီအလောင်းတွေကိုသူတို့ယူသွားပါမယ်လို့တယ်နော်အလောင်းတော့မပေးနိုင်ဘူးခြေဝါကကိုယ့်ဟာကိုယ်ပဲမြုံမယ်ဆိုပြီးတော့ပြောတဲ့အခါမှာအဲ့ဒီမှာမသေးသေးတဲ့လူတယောက်ကိုနော်သူတို့ခေါ်သွားမယ်ပေါ့မြို့နယ်ကအဲ့ဒီမှာလည်းခြေဝါကမပေးနိုင်ဘူးသူတို့ကသူတို့ပဲကုပါမယ်ဆိုတာကိုမရဘူးအတင်းအားမအနိုင်ကျင့်ပြီးခေါ်သွားတယ်ခေါ်သွားပြီးတော့အဲ့ဒီကလေးကပြီးခဲ့တဲ့တပတ်လောက်ကအထိတော့တလားလောက်ကြာပြီမိသားစုတွေကကလေးသေးလားရှင်လားမသိလို့ဆက်သွဲတဲ့အခါမှာလဲလုံးဝဖုံးတောင်ပေးမပြောဘူးဒါစစ်ကောင်စီလက်ထက်ကလုံးပုံမျိုးတဲ့တောင်ဆိုးသေးတယ်နော်ကျွန်တော်ပြောပြတာအဲ့ဒီလိုပေးမတွေ့ဘူးအဲ့ဒီမှာအားကိုးစရာဆိုလို့ MRDA ပဲရှိတယ်ဆိုပြီး MRDA ကိုလာတိုင်တဲ့ခါကျတော့ဦးသိန်းအောင်ဆိုတဲ့ဒီဘက်ကဖတာဝန်ခံကိုကျွန်တော်ဆက်တဲ့အခါကျတော့အဲ့ဓာတွေက
မင်းနားမလဲပါဘူးတဲ့သူတို့ကတေးပြီးသားကြမှာငါတို့လက်ကိုအပ်တာတဲ့မလိမ့်တပတ်နဲ့သူတို့တေးကမှလာယူတာတေးပြီးသားမှအပ်တာမဟုတ်ဘူးသူတို့လူတွေရိုက်တက်လို့တေးတာကိုတေးကမှလာယူသွားတာတက်တေဖြောက်ဖို့ကြံတဲ့လူတယောက်ပါခေါ်သွားတာအဲ့ဒီထားလိုက်တော့ခင်ဗျားတို့အဲ့ဒီကြံတဲ့လူတယောက်ကတော့မိဘတွေကစကားပြောကျင်တယ်သူသားကိုတေးလားရှင်လားလဲမသိလို့ခြေဝါအဖွဲ့စီကလည်းစကားပြောကျင်တယ်ဆိုတော့လေအဲ့ဒါလုံးကြုံရေးအရာမလို့သူတို့ဘေးဘီမတွေ့နိုင်ဘူးမပြောနိုင်ဘူးလေဘာလုံးကြုံရေးလဲကျွန်တော်လည်းမသိခင်ဗျားတို့ပြည်သူတွေလည်းဝိုင်းစင်စာအဲ့ဒါကျွန်တော်လုံးဆက်ခင်ပြီးပြောတာမဟုတ်ဘူးအဲ့ဒီမှာငကားကအုတ်ချုပ်ရေးကိုဖက်ဆွတ်တာလားဆိုတာသိအောင်ပြောပြပြည်သူတွေမှာအားကိုးရမရှိဘူးအားကိုးရမရှိတော့ကျွန်တော်ကိုလာပြောတယ်အဲ့တော့ကျွန်တော်ကလည်းကျွန်တော်တို့ကိုစားနပ်ရေးခါကူညီနေတဲ့ပြည်သူတွေဒီလိုအနိုင်ကျင့်နေတာလဲမျက်မြင်ကိုတွေ့အဲ့ဒါကြီးကိုကျွန်တော်ဘယ်လိုပြစ်ထားရမလဲကျွန်တော်ဝန်ပါပေးရတယ်အဲ့ဒီလိုပါလိုက်တဲ့အခါကျမှအစလုံးကတော့ဂျေးရွာကသူ့ဟာသူတို့လက်ထဲမှာရင်သူတို့ရိုက်တက်လို့သေးတယ်လို့ပြောပြီးတော့အဲ့ဒီလိုမျိုးလှုပ်ခဲလို့ရှင်ကျွန်တော် public ကိုချမယ်ဆိုပြီးတော့ဗီဒီယိုမှတ်တမ်းတွေယူကြကြမှသူတို့လူတက်တယ်ဆိုတာကိုဝန်ခံပြီးတော့ဝန်ခံတာတော့ပဲရှိတယ်ဘာမှအရင်တော့တိတိကျကျမယူသေးဘူးပြီးတော့ကျွန်တော်ဒီနှစ်ရက်သုံးရက်မှာတော့ကျွန်တော်ပြန်မမေးရသေးဘူးပို့ပြီးခဲ့တဲ့ရက်ပိုင်းကအထိခေါ်သွားတဲ့ကလေးကတလာနေပါလောက်တလာပတ်ဝန်းကျင်လောက်ရှိပြီမိသားစုရောခြေဝါပကဖခြေဝါပကဖပအဖနော်သူတို့အချင်းချင်းတော့အနိုင်ကျင်တာခြေဝါအဆင့်ကိုမြို့နယ်ဆင့်ကအနိုင်ကျင်တာခြေဝါရမိရဖပအဖပကဖတွေနဲ့မိဘတွေကိုအဲ့ဒီကြံတဲ့တယောက်ကိုလွန်ခဲ့တဲ့ရက်ပိုင်းကအထိသူတို့ဖုံးဆက်ခွင့်မရသေးဘူးဒေလာရှင်လားမသိသေးဘူးအဲ့ဒီတော့ကျွန်တော်ပြောချင်တာကငကားကဖက်ဆွတ်တယ်ဖက်ဆွတ်တယ်နဲ့ပြောနေတဲ့လူတွေကိုအဲ့လားပြောချင်တာနော်အခုကဖြစ်နေတာကအဲ့ဒီ COC အောက်ကအုတ်ချွေးတွေအောက်ကအဲ့ဒီလူတွေပဲတတ်တာဖြတ်တာဖြစ်နေတာငကားနဲ့ပတ်သက်တာရှိရင်ခိုင်ခိုင်မာမာလာခဲ့လို့ခေါ်ပြီးလားဝါရဖြန့်ယုံနေမလုံးနဲ့လို့ကျွန်တော်ပြောထားပြီးလားအဲ့ဒါကြောင့်ကျွန်တော်ကနော်လက်နဲ့ကင်ပြီးတော့နိုင်ငံရေးစကားတွေကိုပြောနေရခြင်းကအစကတည်းကနိုင်ငံရေးကောင်းကျင်လို့တိုက်တာမဟုတ်လို့နိုင်ငံရေးစကားတွေပြောခြင်းမှာအုတ်ချွေးကိုဖက်ဆွတ်တယ်ဆိုတာဖက်ဆွတ်တာမဟုတ်ပါဘူးစစ်အုပ်စုလက်ထက်ကလို့ပဲအုတ်ချွေးမှာအာဂရီတွေရှိနေတဲ့အခါကျတော့ပြည်သူကလည်းကျမတို့မှာ MRD ကမှကူမပေးလို့ရှိရင်ကျွန်တော်တို့မှာ MRD မှကူမပေးလို့ရှိရင်အားကိုးစရာ MRD ပဲရှိပါလေဆိုပြီးလာတိုင်လို့ကျွန်တော်တို့ကပြည်သူကြားကနေဝန်ပါပေးတာမျိုးတွေပဲရှိပါအဲ့ဒါကိုပြည်သူကျွန်တော်ပြည်သူနားလည်စေချင်လို့ကျွန်တော်ဒီစကားကိုပြောရခြင်းဖြစ်ပါတယ်နော်ကျွန်တော်ဟိုတရရင်တပ်ဖွဲ့ငွေကြေးကိစ္စတွေနဲ့မှတ်ပံပြောထားတဲ့ကိစ္စကတော့ကျွန်တော်တို့နောက်ရက်တွေကြမှာကျွန်တော်တို့ MOD နဲ့လည်းပြောရပါလိမ့်မယ် MOD ကိုလည်းကျွန်တော်ပြောထားပါတယ်မှတ်ပံရဲ့အားလုံးပြည်သူတွေလည်းသိပါလိမ့်မယ်48မိနစ်နဲ့49မိနစ်ပတ်ဝန်းကျင်မှာသူကိုယ်တိုင်ပြောတာပါ MOD ကသူ့ကိုအတုံးချတာတဲ့ကျမကအတုံးချတာခံတယ်တဲ့သူတို့ပြောလို့မရတဲ့စကားတွေကိုသူ့ကိုပြောခိုင်းလို့သူပြောရတယ်ဆိုတာမျိုးမှတ်ပံပြောထားတဲ့အတော့ဟုတ်ပြီဒါက MOD ကပြောတာလားဒေတာတွေကအများကြီးလွှဲနေတယ်ငွေချေးကလည်းဒေါ်လာတန်းလောက်ထိကြီးကြီးကျယ်ကျယ်ပြောထားတယ်နော် MRDA ကိုတည်တဲ့ MOD ကဒေါ်လာတန်းမပြောနဲ့တသိန်းပြည့်အောင်ပေးထားတဲ့ဟာမရှိဘူး MRDA ကိုတက်တက်ကျွန်တော်ကအချက်လက်နဲ့ပြောနိုင်တယ်ဒေတာတွေကမှားနေတဲ့အတွက် MOD ကိုလည်းကျွန်တော်ပြောထားပါတယ်။နော်ခင်ဗျားတို့ပြောခိုင်းလို့ဆိုတာမျိုးသူပြောတယ်နော်လိုက်ပါ။အဲ့ဒီတော့ခင်ဗျားတို့အဲ့ဒီကိစ္စကိုခင်ဗျားတို့အာပေါ်မဟုတ်ရင်လည်းစာထုတ်ပေးပါကျွန်တော်ဒီနေ့တည့်ရက်မနက်ပိုင်းတည့်ရက်စောင့်မယ်။အဲ့လိုမဟုတ်ဘူးဆိုရင်လည်းအဲ့ဒီကိစ္စတွေကိုခင်ဗျားတို့တစ်ခုခု statement တော့ထုတ်ဖို့လိုလိမ့်မယ်ဆိုပြီးကျွန်တော်ပြောထားတယ်။တကယ်လို့မှမထုတ်ဘူးဆိုရင်တော့ကျွန်တော်ရှင်းရမှာပေါ့။နော်တချို့ကပြောကြတယ် MOD ကိုတိုက်ရိုက်မဆက်တွယ်ဘူးလားဆိုတာမျိုးကျွန်တော်ဆက်တွယ်ပါတယ်ပြောပါတယ်။သူတို့ကလည်းရှင်းရှင်းလေးရယ်။နော်သူတို့ရဲ့โอ้ဘယ်လိုပြောမလဲလက်နက်တပွဲထားထားတဲ့သူနဲ့သူတို့ကလှုပ်တယ်ကျွန်တော်ဒီဘက်မှာကျတော့အဲ့ဒါကိုပြန်ပြောနိုင်မဲ့ချက်ချက်လက်ချက်ပြောနိုင်တဲ့လူပြောရတဲ့သူကျွန်တော်တို့နယ်မြေဒေသမှာမရှိတဲ့အခါကျတော့ကျွန်တော်မှာတော့ကိုယ်တိုင်ရင်ဆိုင်နေရပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ပြည်သူအထင်လွဲတာကိုကျွန်တော်လက်မခံနိုင်ပါဘူးကျွန်တော်နိုင်ငံရေးသစ္စာကိုလည်းကျွန်တော်အထီးကိုက်မခံနိုင်ပါဘူးအဲ့ဒီမှာဒေါ်လာ3000နဲ့အဲဒေါ်လာ3000နဲ့3000တောင်မရှိတဲ့ပမာဏကြာကွာဟမှုကို MOD ကသူတို့ပြောခိုင်းတာပါဆိုတော့မတ်ပန်ရဲ့ဇကားကိုတာဝန်ခံမပေးရင်ကျွန်တော်အေးအေးဆေးဆေးနဲ့ကျွန်တော်ပြည်သူလူထုကိုကျွန်တော်ရှင်းပြပေးပါမယ်။အဲ့ဒါနောက်ရက်တွေမှာဆုံရအောင်ပါ။ကျွန်တော်ဒီကနေ့နိုင်ငံရေးနဲ့တော်လန်ရေးကဓာတ်ရိုက်သက်ဆိုင်နေကြောင်းနော်။တော်လန်ရေးလှုပ်တဲ့လူတိုင်းကနိုင်ငံရေးစကားပြောခွင့်ရှိကြောင်း။အဲ့ဒီထက်မကပြည်သူတိုင်းကနိုင်ငံရေးစကားပြောခွင့်ရှိကြောင်းလည်းသိကျင်တယ်။ကျွန်တော်တို့အုပ်ချုပ်ရေးမှာဘာကြောင့်ပါရလဲဆိုတာကို15မှုအမှု20လောက်ရှိတဲ့ထဲကအနည်းဆက်ဆုံးတမှုကိုကျွန်တော်ထုတ်ပြခြင်းဖြစ်ပါတယ်။ဟုတ်ကဲ့။